အားလုံးကိုမင်္ဂလာရှိသောယနေ့ခေတ်မှာလို့ဥစွာပထမပြန်လည်ပြီးတော့သင်ကိုနှုတ်ခွန်းဆက်တာပါတယ်ကျွန်တော်တို့အခုသင်ကြည့်ရှုနေတဲ့အစီအစဉ်ကတော့အပတ်စဉ်ကျွန်တော်တို့ဒီတနင်္လာနေ့တိုင်းမှာထုတ်လွှင့်နေကြဥပုသ္စာပြေစုပေါင်းစုဖွဲ့ဆွေးနွေးလေ့လာခြင်းအစီအစဉ်ပဲဖြစ်ပါတယ်ဒါကြောင့်မလို့ဒီဆွေးနွေးလေ့လာခြင်းမှာသင်ပေကနေကြည့်ရှုနေတယ်လဲဆိုတာကိုလည်းကျွန်တော်တို့နဲ့အတူမိသားစုပြုသောအားဖြင့်ကျေးဇူးပြု၍မိမိကြည့်ရှုနေတဲ့နေရာလေးနဲ့နှုတ်ခွန်းဆက်သခြင်းများကို comment ထဲမှာအစပြုရေးသားပေးဖို့လည်းပဲကျွန်တော်အနေနဲ့ဖိတ်ခေါ်ပါစေဆိုတော့ကျွန်တော်ရှင်းမဆက်ခင်မှာတန်ရှင်သောဝိညာဉ်တော်ဖရာကောင်းကြီးပေးဖို့ကျေးဇူးပြု၍ပါစတာမျိုးဝင်းရွှေဆုတောင်းပေးဖို့ရန်မေတ္တာရပ်ခံပါတယ်ဆရာဟုတ်ကဲ့ပါခဏလေးကျွန်တော်တို့ဥညွတ်ပြောဖရာရှင်အားယုံပြုကြပါစို့အိုးထာဝရဖရာကျွန်တော်မျိုးရေသက်တာကိုယခုချိန်အထိကွယ်ကစားမှယူကျွန်တော်တို့အခုချိန်အထိအသက်ရှင်သွားလာနေထိုင်ရသောခွင့်ကိုပေးသည့်အတွက်သူကျေးဇူးတင်ပါ၏ပါ။ဘုရားဖျားခင်ယခုချိန်နာကြီးဘုရားကျွန်တော်နဲ့အတူရှိတော်မူပါ။တသရှင်သောဝိညာဉ်တော်ဖျားကျွန်တော်တို့စိတ်နှလုံးထဲတွင်ကြင်အောင်၏အေးအနေနဲ့ရရမှကြည့်ရှုလျက်ရှိတော်သူရောက်ရောက်သည့်စိတ်နှလုံးကိုလည်းတသရှင်သောဝိညာဉ်တော်ဖျားပြပြင်တော်မူပါ။ဝိကြင်အောင်တော်မူပါ။အလုံးလုံးတော်မူပါ။ဘုရားဖျာကျေးဇူးတင်ပါ၏ယခုအချိန်တိုင်းမှာကျွန်တော်တို့ဒီနှုတ်ကပတ်တော်ကိုအဝေငါသည်ခါဝိညာဉ်တော်ဖျာကျွန်တော်တို့နှုတ်ရှာဖို့အသုံးပြုတော်မူပါပြောဆိုသောအရာများသည်ဂျာနာတော်သူတို့ကောင်းကောင်းမွန်မွန်အပွင့်ဝင်ကိုပွဲအနာလေသဘောပေါက်ခံယူပြီးအမှန်တရားအတိုင်းနှုတ်ကပတ်တော်တိုင်းနာခံသက်ရှင်သွားလာနေထိုင်ပြီးနှုတ်ကပတ်တော်တိုင်းမမမယက်တည်သောအေးဒါမီရောက်စီရောက်စီဖြစ်စီတော်မှာပြောဆိုသွားသောဆရာသမားများရောက်စီရောက်စီတို့နှုတ်ကိုလောဘပြအသုံးပြုတော်မှာဂျေစုတင်ပါ၏ယေရှုခရစ်နာမကိုမိခွေ၏ဤဆုတောင်းချက်ကိုအသနာခံဆုတောင်းပါ၏ပါအာမင်ဆုတောင်းပေးသွားတယ်ဒါစမျိုးရွှေအတွက်ကျေးဇူးတင်ပါတယ်ကျွန်တော်တို့ဒီအခုတပတ်မှာလေ့လာမယ့်သင်ခန်းစာ30ဖြစ်ပါတယ်အကြောင်းအရာကတော့ကျွန်တော်တို့ရဲ့ဒီ background မှာတွေ့ရတဲ့အတိုင်းစကြဝဠာလုံးဆိုင်ရာသတင်းစကား3ရက်ဒီသတင်းစကားကဒီကနေ့ကမ္ဘာပေါ်မှာအသက်ရှင်နေတဲ့သင်နဲ့ကျွန်ုပ်တို့တယောက်စီအတွက်အင်မတန်အရေးကြီးတဲ့သတင်းစကားဖြစ်တယ်အထူးသဖြင့်သခင်ခရစ်တော်ကိုသခင်ခရစ်တော်ကြွလာခြင်းကိုစောင့်မျှော်နေတဲ့သူများအနေနဲ့နောက်ဆုံးသောကာလရဲ့အထူးပြင်ဆင်ရမယ့်နေ့ရက်တရက်မှာဆိုရင်ဒီသတင်းစကားဟာသင်ရဲ့ပြင်ဆင်မှုမှာဖျားအပေါ်သစ္စာရှိမှုအတွက်အထောက်အကူပြုသောအရာများဖြစ်တယ်ဆိုတာကိုကျွန်တော်တို့နားလည်ဖို့လိုအပ်ပါတယ်။လွန်ခဲ့တဲ့အပတ်သင်ခန်းစာမှာတော့ဘာဘလုံမျိုးကြီးပြိုလဲပြီးဆိုတော့မှားယွင်းတဲ့သွန်သင်ချက်တွေနဲ့သွန်သင်မှုအောက်မှာလူတွေအများစုဟာဆိုရင်เนาะရင့်မှုနေကြတယ်ဆိုပြီးတော့เนาะဒီအကြောင်းကိုကျွန်တော်တို့လေ့လာခွင့်ရခဲ့တယ်ဒီတပတ်မှာတော့ DI နဲ့เนาะဆက်ဆက်မှုရှိတဲ့အကြောင်းအရာလေးလို့လည်းကျွန်တော်တို့သုံးသပ်လို့ရပါတယ်။ဒါမှမဟုတ်သင်ခန်းစာ30ရဲ့ခေါင်းစဉ်ကိုတော့เนาะစာတန်ဤနောက်ဆုံးလိမ်လည်မှုဆိုပြီးတော့เนาะကျွန်တော်တို့ခေါင်းစဉ်မှာပေးထားတာကိုကျွန်တော်တွေ့ရပါတယ်။ Satan's Final Deception စာတန်ရဲ့နောက်ဆုံးလိမ်လည်မှုအတိတ်ပဲက DI ထက်လွန်ပြီးတော့တခြားလိမ်လည်မှုမရှိတော့တဲ့သဘောမျိုးဒါဟာနောက်ဆုံးသောလိမ်လည်မှုရဲ့အကြောင်းကိုဒါကျွန်တော်တို့ကြိုတင်ပြီးတော့သိရှိထားဖို့လိုအပ်တယ်။ဆိုတော့သင်္ကန်းစာရဲ့အဓိကအခြေပြုကျမ်းကတော့ယောဟန်၁၉အငယ်၁၉မှာကိုရောဤသမာတရားအားဖြင့်သူတို့ကိုသန့်ရှင်းစေတော်မူပါကိုရောဤနှုတ်ကပတ်တော်သည်သမာတရားဖြစ်ပါ၏။ဟောအာမင်။ဆိုတော့ဖျားသခင်ရဲ့နှုတ်ကပတ်သတင်းစကားသည်သာလျှင်သမာတရားဖြစ်တယ်လို့နော်ဘုရားသခင်ရဲ့နှုတ်ကပတ်ကျမ်းစာမှာမှတ်တမ်းတင်ထားပါတယ်။ဒါကြောင့်မလို့လောကမှာလူတွေကကိုထင်တဲ့အတွေ့အမြင်တွေနဲ့အသက်ရှင်ပြီးတော့သွားလာခြင်းဆုံးဖြတ်တယ်တွေးခေါ်တယ်ဆိုရင်နော်ဒီကနေ့လောကကြီးမှာဆိုရင်နော်အဆိုးတွေနဲ့ပဲအဆုံးသတ်ကြရမှာဖြစ်တယ်။နော်ဒီကဒီတစ်ပတ်သင်ခန်းစာမှာလည်းကျွန်တော်တို့ဒီအကြောင်းတွေကိုလေ့လာသွားကြရမှာဖြစ်တယ်။ကျွန်တော်စတိုရီလေးတစ်ခုကိုခပ်မြန်မြန်လေးနဲ့နော်ဒီလိုလေးပဲပြောပြခြင်းနဲ့တမနဲ့နော်စက်တင်ဘာလရဲ့နော်နနက်ခင်းလေးတစ်ခုမှာဆိုရင်ချီကာဂိုမြို့မှာရှိတဲ့နေသူချီကာဂိုမြို့မှာသွားလာတ
တက်ရှင်နေတဲ့သူတွေကတော်တော်လေးတုံ့လောက်သွားကြတယ်။ဘာကြောင့်လဲဆိုတော့เนาะဒီ Tylenol ဆိုတဲ့เนาะဆေးကိုအမိပြုတ်ပြီးတော့သူတို့အားဆိုရင်အစိတ်အတောက်လိုမျိုးเนาะကိုယ်ခန္ဓာနေမကောင်းတဲ့အခါမှာအသုံးပြုကာကွယ်เนาะတက်တာစီဖို့ရအတွက်အသုံးပြုတဲ့အရာကယောဂကိုမတက်တာစီတဲ့အပြင်နောက်ဆုံးမှာဆိုရင်ဒီဆေးကြောင့်သေကြရတဲ့သူတွေအများကြီးရှိလာခဲ့တယ်ဒီဆေးကိုဓာတုเนาะပစ္စည်းနီးကြကြသူတို့ရှာဖွေတဲ့အခါမှာဒီအထဲမှာเนาะသေစေနိုင်တဲ့အစိတ်တော့เนาะအဲသူတို့အားဆိုရင်အဲ့ဒီထဲမှာရှာဖွေတွေ့ရှိတယ်ဘယ်သူလောက်ခဲ့တယ်လဲဆိုတာကိုဒီနေ့တက်တိရှာဖွေလို့မရသေးဘူးဖြစ်เนาะဒါပေမဲ့ဒီဆေးကတော့เนาะဒီပြဿနာတော့မရှိတော့ပေမဲ့လည်းအဲ့ဒီအချိန်ခါတော့ဘယ်သူလောက်ခဲ့တယ်လဲဆိုတာเนาะဒီကနေ့ကျွန်တော်တို့ရဲ့တွေးခေါ်မှုတွေအားလုံးကိုပြောင်းပြန်ဖြစ်သွားအောင်ပြုတ်လုံနေတဲ့သူတယောက်ရှိတယ်ဒါဘယ်သူလဲသူပဲပုံပဲနင်းနဲ့ပြုတ်လုံခဲ့ပြုတ်လုံနေတယ်လေဒီဟာအတွက်ကောဖြည့်စေးကဘာလဲဆိုတာဒီတစ်ပတ်သင်ခန်းစာမှာလေ့လာရအောင်ကျောင်းဆရာအဆူးနဲ့အစပြုပြီးတော့ကျွန်တော်တို့အာကောင်းခြင်းเนาะတခုဖြစ်တဲ့လူတို့ဤမျက်စိ၌အမှန်ဟုထင်ရတော့လမ်းဆရာအဆူးကောင်းပြီဒီမှာရှိတဲ့ဆရာသမားများနဲ့အတူကအားလုံးသောရှိရှိနေတဲ့ညီကောင်မများဘောဘုရားသခင်ရဲ့ကြွယ်ဝမြတ်ပြတ်စွာသောကောင်းကြီးကိုခံစားကြရပါစေလို့ပထမအနေနဲ့ဆုတောင်းမြတ်တာပို့တာပါတယ်။ဒီနေ့သင်ခန်းစာအတိုင်းလူတို့ဤမျက်စိ၌အမဟုတ်ထင်ရသောလမ်းဆိုတော့ဒီကောင်းစဉ်ရဲ့ရောကြတဲ့အတိုင်းဆိုလို့ရှိရင်တော့ဒီနေ့လောကမှာလူတွေရဲ့အမြင်ကမတူကြဘူးပေါ့နော်ဆိုတော့အမြင်နဲ့အသက်ရှင်တဲ့လူတွေလည်းအများကြီးရှိတယ်ဆိုတော့အမြင်ကိုထောက်ထင်ပြီးတော့မှပြုလုပ်တာတွေလည်းအများကြီးရှိတယ်ဒါကြောင့်ကျွန်တော်တို့အမြင်ကိုရှင်းရှင်းလေးကျွန်တော်တို့သိအောင်ဘာအားဖြင့်ကျွန်တော်တို့နိုင်ရှင်းရမလဲဆိုလို့ရှိရင်နှုတ်ကပတ်တော်အားဖြင့်သာကျွန်တော်တို့နိုင်ရှင်းလို့ရမှာဖြစ်တယ်ဒါကြောင့်မလို့ဒီနောက်ဆုံးသောအချိန်ခါမှာအမတန်မှအရေးကြီးတဲ့အကြောင်းသခင်ခရစ်တော်ကလည်းသူကသူကိုယ်တိုင်ကလည်းဖော်ပြထားတာဖြစ်တယ်။အဲဒါဆိုရင်သူကျွန်တော်တို့ဘာမှတွေ့ရလဲဆိုလို့ရှိရင်ရှမကုခန်းကြီး73:20မှာကျောင်းမူကားခရစ်တော်၏အယောင်ကိုဆောင်တော်သူနှင့်မိတ်ဆက်ပြောဖဲတို့အပေါ်မိတ်ဆက်ပြောဖဲတို့သည်ပေါ်လာ၍ရွေးချယ်တော်သူတို့ကိုပြကြလိမ့်မည်တဲ့ဆိုတော့ခရစ်တော်အယောင်ဆောင်ဆိုတာကတော့ကျွန်တော်တို့ခဏခဏကြားနေရတာအဲသူကိုခရစ်တော်ပါဆိုပြီးတော့မှနော်ခရစ်တော်အတုကိုခရစ်တော်အစ်ပါဆိုပြီးတော့နောက်လိုက်တဲ့လူတွေလည်းအများကြီးရှိနေတာဒါအမြင်အဖြစ်သူတို့လိုက်သွားတာဖြစ်တယ်တကယ်တော့နှုတ်ကပတ်တော်ပြန်ကြည့်မယ်ဆိုရင်သခင်ခရစ်တော်လည်းသူတင်ပြောထားတာဖြစ်တယ်နော်သူရဲ့အယောင်ဆောင်တွေပေါ်လာလိမ့်မယ်ဆိုတော့ကျောင်းအတင်းသားတယောက်ရှိတယ်သူကဆရာရဲ့ကျမတို့မယုံလဲနည်းနည်းတော့သွားချောင်းကြည့်ချင်အဲ့ဒါမျိုးလှုပ်လို့မရဘူးနော်ဆိုတော့ခရစ်တော်ကိုယ်တိုင်ပြောထားတယ်မထွက်ပါနဲ့ကိုမှရှိတယ်ဒီမှာရှိတယ်ဆိုလို့ရှိရင်မထွက်ပါနဲ့သူဒီပြောကမှသွားချောင်းကြည့်မယ်ဆိုလို့ရှိရင်တော့ဒါကိုစည်းရိမ်နေကိုပေါ့နော်ကောင်းပြီနောက်တစ်ခုကဒီတက်ပို့ပြီးတော့ဘာပြောထားလဲဆိုလို့ရှိရင်တဲ့နော်ရှမသက်24:31မှာလူသားသည်တဲ့မိမိတမန်တို့ကိုစေလွှတ်၍တပိုးခရာကိုပြင်းစွာမှုတ်တော်မူသဖြင့်သူတို့သည်တဲ့ရွေးချယ်တော်မူသောသူတို့ကိုအယတ်လေးမျက်နှာကောင်းကင်အောက်ထက်ဝန်းကျင်တို့မှခေါ်၍စုယုံလက်တံယနေ့ဂျာရစ်ကျမ်းလည်းကိုကြားလာတဲ့သာမီးများအားလုံးသည်ဘုရားသခင်ကပြန်ပြီးတော့မှစုယုံနေပြီဆိုတာကိုကျွန်တော်တို့သတိထားမှဆိုရင်ဒီပရိကျမ်းကိုကျွန်တော်တို့တေချာလစ်လာမှာဖြစ်တယ်။တချို့လူတော်များများကဘုရားကျမ်းကငါတို့နားမလည်ပါဘူးဆိုပြီးတော့မှသုံးလုံးမသုံးလုံးဒါအင်မတန်မှအန္တရာယ်ကြီးမားတဲ့အရာတစ်ခုဖြစ်တယ်။ဒါကြောင့်မလို့နောက်ဆုံးတော့အင်မတန်မှကြောက်ရွံ့စရာကောင်းတဲ့နော်နေ့ရက်ကာလဟာလိမ်လည်မှုကြီးဟာပေါ်လာလိုက်ပေါ်လာတော့မယ်ဆိုတာကိုကျွန်တော်တို့နော်တွေ့နေရတယ်ဟဲ့အရင်တော့နေပြီးတော့မှပဲလိမ်လည်မှုကြီးကစတင်ခဲ့ပြီဖြစ်တယ်
နော်ဘာမှ setting လဲဆိုတော့ဟိုကပဦးဝါနေ setting ခဲ့ပြီဒီလိန်လယ်မှုကြီးဒီဆက်လက်ပြီးတော့မှဒီမှာကျွန်တော်တို့ခင်မှလည်းပဲလိန်လယ်မှုတွေခံနေရတယ်နော်လိန်လယ်မှုကြီးကြောင့်နော်ဒီနေ့လူတော်တော်များများလဲဇာတန်ရဲ့နောက်ကိုလိုက်သွားတာကိုကျွန်တော်တို့တွေ့နေရပြီဖြစ်တယ်အဲ့လိုဆိုတော့ဗျာဒိတ်ချမ်းအငယ်7အခန်းကြီး7အငယ်9မှာထိုခါတဲ့ဤလောကတနိုင်ကံလုံးကိုလက်ပြား၍မာနစာတန်အမိရှိသောရှင်းဝင်ဟောင်းတီးဟုသောငကားကြီးကို၎င်းမြေကြီးသို့ချလိုက်ကြ၏။ဘာဖြစ်လို့ဒီတမန်သုံးစုတစုနဲ့ဒီငကားစာတန်ကြီးကိုမြေကြီးလို့ချလိုက်ရလဲ။ဆိုလို့ရှိရင်တော့ဘုရားသခင်ကိုပုံကန်တယ်။သူကိုယ်တိုင်ကဘုရားကိုပုံကန်ပြီးနောက်ပိုင်းမှာသူလိမ့်လေသွားလက်ရတဲ့ကောင်းကင်တမန်တစုကိုလည်းသူလိမ့်လေသွားခဲ့တယ်။ဘုရားသခင်ကဘာဖြစ်လို့ဒီကောင်းကင်တမန်အလိခန်းနဲ့ကောင်းကင်တမန်ဘာဖြစ်လို့နော်မသိမ်းထားလဲဖယားထက်စာရန်ရဲ့ဇကာကိုနားထောင်တဲ့တို့ကြောင့်ဘုရားခင်ကလည်းသူတို့မနှမြောဘူးဒီတမန်တွေကိုမနှမြောဘူးဒါကြောင့်မလို့လွတ်ပြေးလိုက်တယ်ဒါကြောင့်မလို့ဘုရားသခင်ဒီတမန်တော်ဒီကောင်းကင်တမန်တွေကိုမှမနှမြောဘူးဆိုလို့ရှိရင်ယနေ့လူသားတွေတော်တော်များများဒီစာရန်နောက်လိုက်တဲ့ပုဂ္ဂိုလ်တွေကောင်းမှန်နေတဲ့ပုံကူတွေကိုဘုရားသခင်ကလည်းနှမျောမှာတော့မဟုတ်ဘူး။ဒါလည်းကျွန်တော်သတိထားမှာနော်။ဒါကြောင့်မလို့ဒီသုတ်တန်ကျမ်းမှာဖော်ပြထားတာကကျွန်တော်ပြန်မလို့သတိပေးနေတာပါလဲဆိုတော့လူထင်သည့်အတိုင်းမှန်သောလက္ခဏာရှိတော်လဲအဆုံး၌သိခြင်းသို့ပို့သောလက္ခဏာရှိ၏။ကောင်းကင်တမန်သုံးစုတစုကစာတန်ပြောတာကိုဟုတ်ပါတယ်မှန်ပါတယ်ဆိုပြီးတော့မှနော်စာရန်နဲ့အတူဘုရားကိုတိုက်ခိုက်တဲ့အတွက်ကြောင့်သူတို့ဆုံးရှုံးသွားခဲ့တယ်။ယနေ့ဒီလောကမှာလည်းပဲနော်ဟုတ်ပါတယ်မှန်ပါတယ်ဆိုပြီးတော့မှလူရဲ့အမြင်အဖျင်းလူရဲ့အတွေးခေါ်အဖျင်းတမန်ကျမ်းစာမပါပဲနှုတ်ကပတ်တော်မပါပဲနဲ့တိုက်ဖြတ်ချိန်မုန်းနေတဲ့အရာတွေဒီနောက်လိုက်နေတဲ့သူတွေအရာတွေဒီနေ့သူတို့ထင်တော့ဒီအမားကိုအမှန်တင်တဲ့ပုံကိုဒီနေ့ဒီအဆုံးမှာနော်ဆုံးရှုံးကြီးခါမယ်ဆိုတာကိုသမားကျမ်းစာလေကျွန်တော်ဖော်ပြထားဖြစ်ပါတယ်ဒါကြောင့်မလို့တဲ့လူမြည်သည်တဲ့မိမိတို့ဤဆုံးဖြတ်ချက်အမားအမှန်ပေါ်တဲ့ကောင်းမကောင်းပေါ်တဲ့လိုက်လျှောက်သက်ရှင်လေးရှိသည်တဲ့သို့တော်တဲ့နှုတ်ကပတ်တော်ကပြောထားသည်မှာကျွန်တော်တို့အလုံးသည်အပြစ်သားများဖြစ်သည်ခုဆိုသည်အလုံးသည်ပျက်စီးခြင်းသို့ဆင်းသွားသည်နော်ဒါကြောင့်မလို့ကျွန်တော်တို့သမားကျမ်းစာကိုကျွန်တော်ပြန်ကြည့်တဲ့အခါမှာကျတော့နော်ယေရမိအခန်းကြီးစက္ကုနေကိုကျွန်တော်တို့၆လောက်နည်းနည်းလောက်ဖတ်ကြည့်ရအောင်နော်အတူတကွပေါ့နော်ယေရမိစက္ကုနေအငယ်၉မှာပါပြောလဲဆိုလို့ရှိရင်စိတ်နှလုံးသည်တဲ့ခတ်သိမ်းသောအရာတဲ့ဆင်းလက်တတ်အလိုယိုယွင်းသောသဘောရှိစိတ်နှလုံးသဘောကိုအဘယ်သူများမသိနိုင်ဆိုတော့ကျွန်တော်တို့ဒီနေ့လူသားတော်တော်များများကနော်အဓိကကျွန်တော်တို့ရဲ့စိတ်နှလုံးကအရေးကြီးပါတယ်နော်ဘာလို့ဆိုတော့ကျွန်တော်ယုံကြည်မှုကြီးကျွန်တော်တို့အမြင်အဖြစ်ယုံကြည်တာမဟုတ်ဘူးဘုရားသခင်ကိုသခင်ခရစ်တော်ယုံကြည်တာကျွန်တော်တို့နှလုံးသားတွေကလည်းယုံကြည်ရမှာဖြစ်တယ်နှလုံးသားစိတ်နှလုံးအကျွေးမဲ့ယုံကြည်မှသာလျှင်ကျွန်တော်တို့ကနော်ဒါယုံကြည်မှုကဖြစ်ရမယ်ကျွန်တော်အမြင်အဖြစ်တွေ့တဲ့အရာအဖြစ်ဒီလုတ်ပြုတ်လုတ်ပြီးတော့မှယုံကြည်မှာမဟုတ်ဘူးဘုရားသခင်ကိုစိတ်နှလုံးအကျွမ်းမဲ့ကျွန်တော်တို့ယုံကြည်မှာဖြစ်တယ်ဒါကြောင့်မလို့ယုံကြည်တဲ့နေရာမှာသခင်ခရစ်တော်ဒီကျွန်တော်တို့ရဲ့ကယ်တင်ရှင်ဖြစ်တယ်ဆိုတာကိုလည်းပြောထားတာရှိတယ်ဘာလို့ပြောထားလဲဆိုလို့ချင်းရင်ဒီရှင်ယောဟန်14အငယ်6မှာဆိုလို့ရှိရင်ခုနဆရာဆရာအောင်လာဖတ်ပြီးသွားပြီးအဲ့ဒီဥစ္စာကယောဟန်18 19နဲ့မှာဒါပေမဲ့ရှင်ယောဟန်14အငယ်6မဆလို့ရှိရင်တခင်ခိတော်ဒီပါလဲတမတရားလည်းဖြစ်တယ်နော်လန်ကီလည်းဖြစ်တယ်အသက်လည်းဖြစ်တယ်ဒါတော့ဒီသုံးခုအတိုင်းကျွန်တော်တို့ကခိတော်ဒီခိတော်ရဲ့ဩဝါဒအတိုင်းကျွန်တော်တို့လိုက်ရှာအောင်မှာဖြစ်တယ်ခိတော်ဒီသာဝရအသက်ပေးနိုင်သူဖြစ်တယ်နော်ခိတော်ဒီတမတရားသာဖြစ်ဒါကြောင့်လို့ဒီတမတရားသာလည်းရင်ကျွန်တော်တို့ကိုမမားတဲ့လမ်းကနေပြီးတော့မှနော်ဒီမားတဲ့လမ်းကနေပြီးတော့မှမမားတဲ့လမ်းကိုပြန်လာဖို့အတွက်
ခရစ်တော်သည်ကျွန်တော်တို့အတွက်သမတရားဖြစ်တယ်။သခင်ခရစ်ကိုတော်ကိုယ်တိုင်ကလည်းပဲသာမဏေကိုတိုက်ထုတ်တဲ့အခါမှာသူရဲ့နှုတ်ကပတ်တော်အဖြစ်သာသူကသာတော်နိုင်ခဲ့တယ်။ဒီတကြောင်ဒီလိမ်လည်မှုကနေမှကျွန်တော်တို့လူမြတ်ဖို့အတွက်ကျွန်တော်တို့အမြင်အဖြစ်အတွေ့အဖြစ်ကျွန်တော်တို့ကဒီအမြင်အဖြစ်ယုံကြည်မှုကိုမအခြေခံမထားဘဲနဲ့နော်ဒီခရစ်တော်ရဲ့နှုတ်ကပတ်တော်အဖြစ်သာလျှင်ကျွန်တော်တို့ကနော်ဖြစ်တော်သားလည်းကျွန်တော်တို့ဒီသာဝရအသက်ဖြစ်တယ်ဆိုတာကိုကျွန်တော်ယုံကြည်မှသာလည်းဒီလိမ်လည်မှုကိုကျွန်တော်တို့ကကြော်လောသွားနေမှာဖြစ်တယ်။ဒါကြောင့်မလို့ဒီနေ့ကျွန်တော်ခွားပေးကျင်တာကတော့နော်ခရစ်တော်သည်ကျွန်တော်တို့ရဲ့ပုံသက်သည်ကောင်းဖြစ်ပါတယ်။သူကိုယ်လည်းလာပြီးတော့လောကမှာအသေးခံတဲ့နှိပ်ချခံတဲ့အားလုံးကိုသူလူသားအများအတွက်နော်ကယ်တင်ခြင်းရဖို့အတွက်သူပြုလုပ်ခဲ့တယ်။ဒါကြောင့်မလို့အဓိကဒီနေ့သင်္ကန်းစာမှာကျွန်တော်တို့သတိပေးနေတာကဘုရားသခင်ရွေးချယ်ထားတဲ့သူတွေအလိမ့်လည်းမခံရအောင်ဆိုပြီးတော့မှကြားနာခဲ့ရတဲ့သင်ကြားခဲ့ရတဲ့နှုတ်ကပတ်ရင်းတရားတန်ဆက်လက်အသက်ရှင်ပါလို့ကျွန်တော်ဒီနေ့တိုက်တွန်းရင်ကိုယ်အားပေးပါလိမ့်အားလုံးကျေးဇူးတင်ပါတယ်ဟုတ်ကဲ့အာမင်ပြန်ပါလေဆရာကျွန်တော်တို့ဒီကနေ့နောက်ဆုံးသောကာလမှာရင်ဆိုင်နေရတဲ့နော်လိမ့်လည်မှုကြီးအပိုင်းမှာကျွန်တော်တို့ဘလို့ရက်တည်မလဲဖရာသခင်ရဲ့နှုတ်ကပတ်တမတရားသာတယ်ကျွန်တော်တို့ရဲ့အခွင့်အကားဖြစ်တယ်ဆိုတာကိုကျွန်တော်ကြားခဲ့ရပြီဖြစ်တယ်ဆက်လက်ပြီးတော့ကျွန်တော်တို့နောက်ဒီသင်ခန်းစာလေးတစ်ခုကိုမလေ့လာခင်မှာဒီမှာ comment လေးတွေတချို့ကျွန်တော်ဖတ်ပြပေးချင်ပါတယ်ဒီမှာ Jabok Maran ကသူကတော့ထိုင်းကနေကြီးရှုနေပါတယ်တဲ့ဟုတ်ကဲ့ပါဖြူကလည်းပဲမင်္ဂလာပါဆရာများဟုတ်ကဲ့ပါနောက်အောင်ပြည့်ဖြူကလည်းမင်္ဂလာပါတဲ့တာဖိုးကလည်းပဲမင်္ဂလာပါဆရာများအားလုံးနဲ့ပေါ်တာလည်းပဲ watching from San Francisco California နေကြည့်နေပါတယ်တဲ့နွန်နီသားလည်းမင်္ဂလာညချမ်းပါတဲ့နော်ဤရလည်းပဲ Jackson Bay Florida ပါတဲ့ Peter White ကလည်းမင်္ဂလာပါဆရာများတို့ Netherlands ကပါတဲ့ Canadian Leander ကမင်္ဂလာပါဆရာတို့ Aussie Perth ကနေနားထောင်နေပါတယ်ဆိုင်းဆိုင်းကလည်းမင်္ဂလာပါဆရာများခင်ဗျာဒေါ်သိန်းသိန်းချူဟာမင်္ဂလာပါကင်းပြင်းနဲ့ကမမောင်းကနေပါကြီးရှုနေပါတယ်နောက်ပြီးတော့ကျွန်တော်တို့ရဲ့အသည့်တူဖြစ်တဲ့เนาะဒေါ်မောเนาะဒေါ်မောကလည်းပဲသူကတော့ကျွန်တော်တို့ဒီဗာလဲရုပ်တရက်ပါဇက်တဲ့အနယူးယောက်เนาะနယူးယောက်မှာသူကဆိုရင်ကြီးရှုနေတယ်နောက်ဆရာမမန်နိုအရှိုးเนาะသူလည်းပဲကြီးရှုနေတယ်နောက်ပြီးတော့ကိုဆိုင်းဆိုင်းကအိန္ဒိယနာပိုလစ်ကနေပါတဲ့မအကလင်းကတော့ဖလော်ရီဒါပါတဲ့နော်မြင့်မြင့်ချွန်းကတော့မင်္ဂလာပါဆရာတို့အားလုံးကိုနှုတ်ဆက်ပါတယ်စောတီဟာကတော့ကိုရီးယားနေကြီးရှုနေပါတယ်ရှယ်လီချစ်ကတော့နော်ဝေးကနေကြီးရှုနေပါတယ်ကျေးဇူးတင်ပါတယ်အခုလိုကမ္ဘာနိုင်ငံအရက်ရက်ကနေကြီးရှုနေတဲ့သူများသင်တို့နဲ့အတူအင်မတန်အရေးကြီးတဲ့သတင်းစကားတခြားလူလည်းကြားသိရအောင်ကျေးဇူးပြု၍သင်ခါတိုင်းတရားဟောနေတဲ့လုပ်ငန်းလေးတစ်ခုဖြစ်တဲ့သင်လက်ညှိုးလေးနဲ့ရှယ်လုပ်ခြင်းအပြင်ဆက်လက်ပြီးတော့တရားဟောခြင်းအမှုမှာပါဝင်ပေးပါလို့မေတ္တာရက်ခံပါတယ်။ကောင်းပြီ။ကျွန်တော်နောက်သင်ခန်းစာတစ်ခုကိုလေ့လာကြရအောင်။အဲ့ဒီမှာတော့ခေါင်းစဉ်ကွဲပေါ်လေ။လူမသေးနိုင်သောရှေးအကျဆုံးလိန်နီးဆိုတဲ့အကြောင်းကိုဆရာမျိုးရွှေနဲ့အတူလေ့လာမှာဖြစ်ပါတယ်။ဟုတ်ကဲ့ပါခင်ဗျာ။ကျွန်တော်ဒီလူကမသေးနိုင်ဘူး။လူကမသေးနိုင်ဘူးဆိုတော့ဒီသာရမဏေကဒီသုံးထားတဲ့စကားရှိပါတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်ဒီကပ္ပဝဉ္စံခန်းကြီးသုံးအငယ်လေးကိုကျွန်တော်ကြည့်လိုက်မှာဆိုရင်ဒါဟိုးလိန်လန်နီပထမဦးဆုံးလိန်ခဲ့တာဇာရန်ကလိန်ခဲ့တာပေါ့နော်လိန်ခဲ့တာဘာပြောရဆိုမွေကလည်းတင်းဒီအေကအမသေးရမီမဟုတ်မသေးရဘူးမသေးနိုင်ဘူးဆိုတော့သူ့အနေနဲ့ပြောထားတဲ့စကားဖြစ်တယ်ဒါသူသုံးထားတဲ့စကားဖြစ်တယ်ယခုအချိန်မှာတော့ကျွန်တော်တို့ကြည့်လိုက်မှာဆိုရင်ဒီဘာဘူးလုံကိုပုံဆောင်တော့ဒီဘာဘူးလုံနဲ့ဒီနတ်ဆိုးများနဲ့တွဲဘာဘူးလုံမျိုးနတ်ဆိုးတွေကတဖွဲ့တယ်ဆိုတော့ဘာဘူးလုံလို့ပြောလိုက်မယ်ဆိုရင်ဒီနတ်ဆိုးများအဖွဲ့အစည်းကိုပြောခြင်းဖြစ်တယ်အဲ့ဒီနတ်ဆိုးများအဖွဲ့အစည်းဆိုတာတော့ဇာတမဏောပြောခြင်းဖြစ်တယ်ဒါကြောင့်မလို့ဂျမ်ပိုက်နေရာအဖြစ်ကျွန်တော်တို့ကြည့်မယ်ဆိုရင်ဗျာဒိတ်ဂျမ်ခန်းကြီး16အငယ်73နဲ့74မှာကျွန်တော်တို့ဘယ်လိုတွေ့ရလဲဆိုတော့နဂါးဤခံတွင်တဲ့ကလည်းကောင်းသားရဲ့ဤခံတွင်တဲ့ကလည်းကောင်းမိဆပယောဖက်တို့ခံတွင်တဲ့ကလည်းကောင်းဟာကောင်းကဲသူညင်ညူသောဝิญဉ်သုံးပါထွက်လာသည်ကိုငာမြင်ဒါဝิญဉ်တွေကိုဆိုလိုခြင်းဖြစ်တယ်အဲဒီဝิญဉ်ကနမိတ်လက္ခဏာတို့ကိုပြသောနတ်ဆိုးဤဝิญဉ်ဖြစ်သည်ယခုအချိန်မှာကျွန်တော်တို့ကြားလိုက်မယ်เนาะပြုစားတယ်
เนาะปิゅษาคาเดเนาะဒီအထက်လမ်းအောက်လမ်းအမျိုးမျိုးပေါ့เนาะအာဒီလိုမျိုးကျွန်တော်တို့ဒီဖြားနာမယ်ဆိုရင်ကျွန်တော်မျိုးကုလိုက်ရင်ရောက်တယ်เนาะအုံဘွဲကိုလုံးနေရောက်တယ်ဆိုတော့အမျိုးမျိုးပေါ့เนาะဒီနတ်ကိုခေါ်ခြင်းပြင်ချင်းအားဖြင့်ဒီအရာတွေအားလုံးကဒီနတ်ဆိုးများအဖွဲစီကလုတ်တယ်ဆိုတော့ကျွန်တော်တို့တွေ့ရပါတယ်ဒါကြောင့်လို့ဒီ the great controversy เนาะဝင်ကျွန်တော်ရေးတပါးတဲ့စာဆောင်ဒီ page 988စာမျက်နှာ988မှာအတိအကျဖော်ပြထားပါတယ်စာရမလိန်လေတော့အချက်ကြီးနှစ်ခုတည်းမှာတစ်ခုပါဝင်ဝิญဉ္ဇမသိရဘူးလူကမသိနိုင်ဘူးဆိုတဲ့အရာဟိုးကပါဥစားကနေစပြောလိန်လာတာတစ်ခုအချိန်တိလိန်နေတော့မယ်ဆိုတော့ကျွန်တော်တို့ပါအရာကိုကျွန်တော်ပြန်တွေ့ရလဲဆိုတော့အထူးဖြင့် Halloween အချိန်ကမှဆိုကျွန်ကြည့်မယ်ဆိုရင် Halloween အချိန်မှာကျွန်တော်လူတိုင်းလူတိုင်းကမိမိအိမ်မှာเนาะအဲ့ဒီနေ့မှာအဲ့ဒီဒီကလေးတွေလာတော့ဒီတကြားလုံးတွေပါလေလာကောက်တာကိုကျွန်တော်တွေ့ရှိရတယ်အဲ့ဒီအချိန်မှာသူတို့ပြောတယ်ဆိုတော့အဲ့ဒါကိုကျွန်တော်တို့ကလက်မခံဘူးဆိုရင်အင်တာမရိုင်းရကြတယ်ဆိုတော့သူတို့ပြောဆိုတာကိုကျွန်တော်ကြားတယ်ဆိုတော့ကျွန်တော်တို့ယုံကြည်သူအနေနဲ့တော့ကျွန်တော်လက်မခံဘူးကျွန်တော်တို့ဒီသူတို့အနေနဲ့ယုံကြည်တဲ့လူယုံကြည်ဆိုတော့ကျွန်တော်တို့ဒီနှုတ်ကပတ်တော်တိုင်သက်ရှင်သွားလာနေထိုင်သောသူကိုပြောဆိုခြင်းဖြစ်တယ်ဒီအရာကိုယုံကြည်တဲ့လူကတော့ဒီ Halloween ကိုယုံကြည်တဲ့လူကနတ်ဒီကိုယုံကြည်ပါကြောင့်လဲဆိုတော့မိမိသေသွားတဲ့ခင်မောမိမိသေသွားတဲ့ဖခင်မိခင်မိမိသေသွားတဲ့သားသမီးများအဲ့ဒီအချိန်ကမှဝิญဉေနေနဲ့ကလေးတွေစီကနေလာတော့ဒါတော့တောင်းတယ်လို့သူကခိုင်းတယ်ဆိုတော့အခါကျတော့သူတို့အနေနဲ့အဲ့ဒီမှာသူတို့ကောင်းကောင်းမွန်မပြုစုလိုက်ရဘူးဆိုရင်မပြုစုလိုက်ရဘူးဆိုရင်အဲ့ဒါသူတို့အတွက်အင်မတားပဲအမင်္ဂလာဖြစ်တယ်လို့သူတို့အနေနဲ့ခိုင်းထားတယ်ဒါမဲ့ကျွန်တော်တို့ကဒီလိုမယူပါဒါပါဘာကြောက်လဲဆိုတော့ဒီဝิญဉင်ဆိုးတဲ့လှည့်ပြားခြင်းအဓိကတော့တားကောင်းတော့စာရမဏဘာဘူးလုံးဒီဝิญဉ္ဇုဒါတွဲနေတာကိုကျွန်တော်တွေ့ရှိရတယ်။နောက်ပြီးတော့ကျွန်တော်ကြည့်လိုက်မှဆိုရင်ဒီမှာဗျာဒိကျန်ခန်းကြီးဆက်ရှိအငယ်နှစ်မှာသူဒီကျေသောအတန်နဲ့ကြွေးကြော်ရေးဘာဘူးလုံးမျိုးကြီးပြိုလဲပြီးပြိုလဲပြီးနတ်ဆိုးနေရာဖြစ်လိပြီးညစ်ညူသောဝิญဉ္ဇုတွင်းဖြစ်လိဆိုတော့အခုချိန်အခါကိုပြောနေတာဖြစ်ပါတယ်။ဆိုတော့နောက်ဆုံးသောအချိန်ကမှာဝิญဉ္ဇုတော်တယ်နော်ဆိုးသောဝิญဉ္ဇုကလှက်ပါတော့လိန်အဲ့ဒီမှာလူတိုင်းကိုသူလိန်အဲ့ဒီလိန်တော့ရုံကြည်သူတွေလည်းအများကြီးပါသွားတယ်ပါသွားလိမ့်မယ်ဆိုတော့လည်းပေါ်ပြထားခြင်းပဲဒါမဲ့နှုတ်ကပတ်တော်တိုင်းအမှန်တရားဘက်မှာမမမမယက်တီတဲ့သူကယက်တီပေါ်ကပေါ်ပြခြင်းဖြစ်ပါတယ်သတိပြောခြင်းဖြစ်ပါတယ်ဒါကြောင့်မကျွန်တော်တို့ဆက်ပြီးကြည့်လိုက်မှဆိုရင်ဒီအရာတွေကလူကတကယ်ပဲသိတာမသိဘူးလားကဲဟုတ်ပြီကျွန်တော်တို့ဆက်ကြည့်အောင်ဒေသနာကျမ်းခန်းကြီးကိုယ်ငယ်ငါမဘလို့ရေးထားတော့အသက်ရှင်တော်သူဒီမိမိသိရမိကိုသိသေးသောသူမူကအဘယ်အရာကိုမှမသိသေသောသူကဘာမှမသိတပွားသေခြင်းဆိုတာရှိဘာကြောင့်လဲယခုအချိန်ကမှကျွန်တော်တို့ဒီယုံကြည်သူတွေနော်တရားဟောဆရာတွေအွန်လိုင်းအနေအမျိုးမျိုးကျွန်တော်လွှင့်နေတာကျွန်တော်ကြားမှာဒီသနာကျမ်းခန်းကြီး7နှစ်ငယ်9နှစ်ကိုအခြေခံတော့မြေမုတ်ကမြေမုတ်ပြန်သွားမယ်ဝิญဉ္ဇဝิญဉ္ဇဘုရားရှင်စီပြန်သွားမယ်ဆိုတော့လူကသေပြီးသွားရင်ကောင်းဝင်နိုင်တော့ရောက်သွားမှာဆိုတော့နောက်ပြီးမသိဒီကတဲ့ချင်းကိုမခားရတော့မယုံကြည်တဲ့လူကတော့ဒီငရဲကိုတားလိုက်သွားမှာဆိုတော့အရာကိုသူတို့ကသွန်သင်တယ်ပြောတယ်ယုံကြည်သူတွေဒီတိုင်းမယုံကြည်တော့တွေ့တယ်အဲ့ဒီသွန်သင်ချက်အားလုံးကယုံကြည်သူတော်တော်များများဒီအရာကိုလက်ခံတော့လိုက်သွားနေတာတွေ့ရတယ်ဘာကြောင့်လဲဆိုဘေးလီခရီဟမ်အနေနဲ့ဆုံးသွားတဲ့ဆုံးသွားပြီးတဲ့ခါမှာလူအများပါပြောလဲဆိုတော့ပလင်တော်မှာလည်းကြားရတယ်ဒီလေလိုင်းတွေမှာလည်းကြားရတယ်ပြီးတဲ့ပြင်မှာစာသင်ကျောင်းတွေမှာလည်းကြားရတယ်ပြီးတဲ့ပြင်ကျွန်တော်တို့ဒီအာသူပါအစီအစဉ်အားလုံးမှာလည်းကျွန်တော်တို့ကြားတယ်ဘီလီဂရီဟမ်ပဲယခုအချိန်မှာဘုရားရှင်ရင်ဝင်တော့ရောက်နေပြီဆိုတော့ပြောတဲ့ကြဒါတွေကလိန်လေတဲ့အရာတစ်ခုဖြစ်ပြီးတော့ဒီလိန်လေချင်းခါတဲ့သူတွေကဲပြောတဲ့စကားကိုကျွန်တော်တို့ကြားတာဖြစ်ပါတယ်ဒါကြောင့်မကျွန်တော်တို့ဒီနှုတ်ကပတ်တော်ဒီအတိုင်းမပြောထားတာကိုကျွန်တော်တွေ့ရှိရတယ်ကျွန်တော်ဆက်ပြီးတော့ကျွန်တော်သက်သေအနေနဲ့ထပ်ပြီးကြည့်လိုက်မယ်ဆိုရင်ဆာလာကျမ်း135ငွေ79မှာလည်းဖော်ပြလာတယ်သေလွန်တော်သူသည်တော်သေးချင်းဆိုတာရှိတယ်ငင်းရထဲသူစင်းတော်သူရှိတယ်များတော့ထာဝရဖျားမချင်းမတတ်သူတို့ဘာမှမသိတော့ဘူးဆိုတာကိုဖော်ပြခြင်းဖြစ်တယ်ဗျာဒိတ်ကျန်ခန်းကြီး20အငယ်ငါးမှာကျွင်းတော်သူတို့ဒီအနှစ်တထောင်မကုန်မီအသက်မရှင်ရလူသေးတော့ဆိုလိုခြင်းဖြစ်တယ်နောက်ပထမထမ်းမြောက်ခြင်းဖြစ်တယ်ပထမထမ်းမြောက်ခြင်းတို့ဝင်စားတော်သူဒီမင်္ဂလာရှိတော်သူတန်ရှင်းတော်သူဖြစ်ထိုးတော်တော်သူဒီဒုတိယသေချင်းမသေချင်းအကြောင်းနဲ့နှုတ်ကပတ်တော်ကပြောထားတာကိုကျွန်တော်တွေ့ရှိရပါတယ်ဒါကြောင့်လို့လူဆိုတာမသေးရဘူးဆိုတာမဟုတ်ပါဘူးဒါလိန်လိုက်ခြင်းတစ်ခုဖြစ်တယ်လူဆိုတာသေခြင်းနဲ့ကျွန်တော်တွေ့ဆုံရမယ်ဆိုတာကိုဖော်ပြခြင်းနဲ့သေခြင်းတော့မှယုံကြည်သောသူသည်သ
ေချင်းကိုတစ်ခါပဲမိစားပဲဆိုတော့ပေါ်ပြခြင်းဖြစ်တဲ့မယုံကြည်တော့သူတေချင်းတစ်ခါကြုံတွေ့ရမယ်ဆိုတော့လည်းပေါ်ပြတော့ကျွန်တော်တွေ့ရှိရတယ်။နောက်ဆုံးတစ်ခုအနေနဲ့ဒီဗျာဒိတ်ကျန်က14ရက်နဲ့73မှာဘယ်လိုပေါ်ပြတာကောင်းဧတမန်အသံကယခုမှသခင်ဖျား၌သေသောသူတို့ဒီမင်္ဂလာရှိကြသေသောသူဆိုတာတမန်တစ်ခါပေါ်ပြတာတွေ့ရှိရတယ်။နောက်ပြီးတော့ဝိညာဉ်တော်ကလည်းထိုသူမှန်ပြီထိုသူဒီပင်မချင်းငိမ့်ပြီးအကြောင်းရှိအဲ့ဒီသူတွေကအိတ်ဆက်အနာယူတယ်ပင်မနဲ့အနာယူတယ်အနာပြေးလိုက်တယ်ဆိုတာကိုလည်းဖော်ပြထားခြင်းဖြစ်တယ်သဘောသေချင်းဆိုတာရှိတယ်ဆိုတာကိုဖော်ပြခြင်းဖြစ်ပါတယ်အဲ့ဒါကြောင့်တော့ကျွန်တော်တို့အနေနဲ့ဒီအရာတွေအားလုံးကိုတတိနဲ့တက်ရှင်သွားလာနေတိုင်းတော့သူများရောင်တိုင်းကိုလည်းမရောင်ဘူးเนาะပြောဆိုသောအရာတွေနှုတ်ကပတ်တော်နဲ့မညီဘူးဆိုရင်ကျွန်တော်လက်မခံဘူးဒီမှာဖော်ပြထားခြင်းဖြစ်တယ်ဒါကြောင့်မို့ကျွန်တော်တို့အနေနဲ့သမာကျမ်းစာအတိုင်းထိုင်ပါစွာယက်တည်ပါသမာကျမ်းစာရဲ့သွန်သင်ချက်ကိုသာကျွန်တော်တို့အားကိုးပါသမာကျမ်းစာရဲ့သွန်သင်ချက်အတိုင်းကျွန်တော်လိုက်လျှောက်ပါဒီပြောသောအရာတွေပြောသောအရာတွေကျွန်တော်လက်မခံဖို့ပေါ်ပြထားခြင်းဖြစ်နောက်တစ်ခုနေကျွန်တော်ပြောပါမယ်ဆိုရင်နောက်ကပတ်တော့ဘာပြောလဲဆိုတော့ယောမခန်းကြီး6ငယ်23မှာ The wages of sin is death အပြစ်ရဲ့အခါကသေသေးချင်းဆိုတာရှိသေးကြောစာရမဏတော့မသေးရဘူးဒီဘာဘူးလောကလည်းပြောတယ်မသေးရဘူးဝိညာဉ်ဆိုးတွေကပြောမသေးရဘူးဒီအရာမှားတယ်ဆိုတော့ကျွန်တော်တို့နှုတ်ကပတ်တော့ပဲပြုခြင်းဖြစ်ပါတယ်အဲဒါကြောင့်တော့ကျွန်တော်တို့အသက်တာမှာနှုတ်ကပတ်တော်တိုင်းကျွန်တော်သက်ရှင်ပါနှုတ်ကပတ်တော်တိုင်းကျွန်တော်ခံယူပါနှုတ်ကပတ်တော်တိုင်းကျွန်တော်တို့မမယက်တည်ပါဒီအရာကိုလက်မခံဘူးနဲ့ဒီအရာလင်ချင်းဖြစ်တယ်ဆိုတော့ကျွန်တော်တို့တတိထားတော့ရှိစေဘောတရှိသွားလာနေတိုင်းမှာသူတပားကိုလည်းကျွန်တော်တို့တတိပေးပြောဆုံးဖို့ဖြစ်ပါတယ်ဂျေစုတင်ပါတယ်ဂျေစုပါဟုတ်ကဲ့ကျွန်တော်တို့တည်ခြင်းနဲ့ပတ်သက်လို့เนาะဒါလိမ့်လေခြင်းထဲမှာဆိုရင်ပထမဦးဆုံးတော့တတိထားမယ်အချက်တစ်ချက်ဖြစ်တယ်လူမသေးနိုင်ဘူးဆိုတော့တုံတင်ချက်တရားဒီကနေ့စာရန်ရဲ့လက်ကင်တုတ်တစ်ခုဖြစ်နောက်တစ်ခုရှိသေးတယ်နော်အဲ့ဒါကိုတော့ကျွန်တော်တို့ဆက်လက်ပြီးတော့လေ့လာမယ်မလေ့လာခင်မှာဒီမှာခိုးငယ်ချစ်ကတော့ဂျပန်ကနေကြည့်ရှုနေပြီးတော့ good morning ပါဆရာကြီးများဟုတ်ကဲ့ပါကျွန်တော်တို့အာရှဘက်မှာတော့ good morning ဖြစ်ပါလိမ့်မယ်ကျေးဇူးတင်တယ်အာနောက်ပြီးတော့ချစ်ညီကတော့ Charlotte North Carolina နေကြည့်ရှုနေပြီးတော့ La Ramtha ကတော့ Buffalo New York ကနေပါကျွန်တော်တချို့သောနာမည်များကိုပါစကံဝိုင်းနေနဲ့လက်ပြပြီးတော့သူပြန်ပြီးတော့ response ပြန်ပြပေးနေတာတွေ့တယ်ကျေးဇူးတင်တယ်အောင်မြတ်ကလည်းပဲ amen နဲ့ဟုတ်ကဲ့ပါဖြူဖြူဝင်းကြော်နေတော့ကျွန်တော်အမပါတော့မင်္ဂလာပါဆရာများအားလုံးဖန်ကနေကြည့်ရှုနေပါတယ်ဟုတ်ကဲ့ပါအဲနောက်ပြန်တော့ part 2တော့မင်္ဂလာပါဆရာတို့အားလုံးပေါ်ပြားရှင်ကောင်းကြီးပေးပါစေ amen ကိုဆိုင်ဆိုင်ကလည်း amen မဖြူဖြူဝင်းကြော်နေရ amen ဆိုပြီးတော့နာဆီယာရဲ့ဆူတောင်းတွေကို response ပြန်လာတာတွေ့ရပါတယ်။ကောင်းပါပြီ။ကျွန်တော်တို့ဆက်လက်ပြီးတော့စာတန်လှည့်ဖြားခြင်းတဲ့ကဒုတိယလက်ကင်တို့နော်ဒုတိယနီးစနစ်တစ်ခုနဲ့လှည့်ဖြားတဲ့အာဟာကဘယ်အရာလဲဆိုတာဇောက်တင်ဝင်းနဲ့လေ့လာလိုက်ကြရအောင်။အားလုံးကိုမင်္ဂလာပါ။မင်္ဂလာပါ။စာရမဏေရဲ့လက်ဆောင်မှုကငတမင်းကြောက်ကြောက်ပေါ်ပါတယ်ဒီနေ့အင်္ဂါနေ့မှာလဲဘာဘူးလုံးနေကိုးွယ်ခြင်းရဲ့ဌာနချုပ်ဘာဘူးလုံးကပါလဲဆိုတော့ကျွန်တော်သိပြီးပါပြီအီဂျစ်ဆီးရီးယားပါရှားဘာဘူးလုံးနိုင်ငံတွေဟာရှေ့ခေတ်တုန်းကဆိုရင်နေကိုကိုးွယ်တဲ့တိုင်းပြည်ကြီးတွေเนาะဒါကြောင့်မို့James G. Fraser ကပါသူရဲ့ The Watch of Nature မှာစာအုပ်ထဲမှာပြောရေးထားတယ်ဆိုဘာလို့လူမျိုးတို့ကတဲ့၎င်းတို့ထက်ရှိကြတဲ့အဝေသနီးအဆက်ဆက်ကနေကိုရှိကိုခြင်းကိုတဲ့ဆက်လက်ထိန်းသိမ်းကာကွယ်လာကြတယ်လို့ပြောထားတယ်အဲ့ဒီထဲမှာအအောင်စာကောင်းတာဟိုဓမ္မဟောင်းခေတ်တုန်းကတော့ဓမ္မဟောင်းခေတ်တော့နေကိုကိုးကွယ်ခြင်းဟာဖရာသခင်ကိုကိုးကွယ်တဲ့သူတွေကိုလွှမ်းမိုးနေလွှမ်းမိုးခဲ့တယ်အဲ့ဒါအမတန်ပင်အောစရာကောင်းတယ်ဒီယေစကြည်လအခန်းကြီး
ရှေ့အငယ်၁၆ဘာရေးထားလဲဗိမာန်တော်ကိုကြောခိုင်းတဲ့ပြီးတော့နေကိုရှိခိုးတဲ့သူတွေ25ဦးတွေ့တယ်တဲ့အဲ့ဒီသူတွေကသူ့အိမ်မှာနေပြီးတော့ဖျားရှိခိုးတာမဟုတ်ဘူးဒါဗိမာန်တော်ထဲမှာရှိတာအသက်ကြီးတဲ့သူတွေတပည့်အသက်ကြီးတွေဆိုတော့အသင်းတော်ကအားကိုအားထားရတဲ့သူတွေသူတို့ကဗိမာန်တော်တတိုင်းတည်းတတိုင်းကြားရရနေပြီးတော့ပလင်ကိုကြောခိုင်းပြီးနေကိုမျက်နှာမူပြီးတော့နေကိုရှိခိုးကြတယ်တော့ကျွန်တော်အသင်းတော်ထဲမှာစိတ်ဝင်လာမယ်နောက်နောက်လည်းအဲ့လိုမျိုးကျွန်တော်ယူလို့ရပါတယ်တဲ့ဒီဓမ္မရာဆိုရင်သရုပ်ထဆောင်ခန်းကြီး23ငယ်51တင်မှာဆိုလို့ရှိရင်အဲ့ဒီခေတ္တကလည်းဒီဘာလဖျားကိုကိုးဝဲတာတွေနောက်နေလရာသီစောင့်ဖျားတွေကိုကိုးဝဲတာတွေရှိခဲ့တယ်နော်ရှိခဲ့တယ်ယောမခန်းကြီး1ငယ်25ကိုကျွန်တော်ကြည့်လို့ရှိရင်ພັນຊິນຕັດໂຕອຍາກູເປຢູ່ພັນຊິນອັດໂຕອຍາກູກູ້ກວຍຈາພັນຊິນຕັດໂຕອຍາສູດາພະຍາທະຄິພັນຊິນຊິນກູບອກດາພັນຊິນອັດໂຕອຍາສາຕູພັນຊິນລີດະມຍາອາລົງກູບອກດາໂຕລະພັນຊິນຊິນກູບໍ່ກູ້ກວຍແບບແນ່ພັນຊິນຊິນພັນຊິນແກ່ແດ່ອຍາຄັດຕ້ຶງກູກູ້ກວຍດາຊະນີ້ແລ້ວປາເນາະနေကိုွယ်တဲ့သူတွေဆိုနေပါအော်ဩဇာကောင်းတာအမျိုးမျိုးပဲကုွယ်ကြတယ်တချို့တက်ပင်ကိုွယ်တဲ့လူအမျိုးမျိုးပေါ့နော်ဒီမှာညီကောင်မောင်မတွေသိပါတယ်ဘာတွေဘာတွေကိုွယ်ကြတယ်ဆိုပင်စိမ့်ပင်ကိုွယ်တဲ့လူလည်းရှိတယ်နော်အော်ဩဇာကောင်းတယ်စာရမဏရလှည့်စားမှုဒီရေစကြည်လကဆိုလို့ရှိရင်ဒီဘာပြောထားလဲဆိုဖျားသခင်ရဲ့လူများဗိမာန်တော်သူပြန်လာတဲ့အခါမှာအချိန်ဤထွက်ရပဲသူမျက်နှာမူပြီးနေထွက်ချင်းကိုကိုးကွယ်ကြတယ်ဆိုတာမှတ်တမ်းတင်တာဒါဘုရားသခင်ကိုးကွယ်ရမြတ်စားပေါ့နော်။ဒါကြောင့်ရှင်ယောဟန်ကဗျာဒိတ်၁၈မှာဆိုရင်ဗာဗုလုန်ရဲ့စီမင်းနေကိုသူရေးထားတယ်။အဲ့ဒီထဲမှာဘာပါလာလဲဆိုရင်နေကိုကိုးကွယ်ခြင်းလည်းပါလာ။နော်။နေကိုကိုးကွယ်ခြင်းလည်းပါလာတယ်။အဲ့နေကိုကိုးကွယ်ခြင်းကဒီနေ့ကျွန်တော်တို့အသင်းတော်တွေကညှိနှိုင်းကြနေမယ်။နေဒါ short ဒါတို့ဒါ short လိုတာလေး short ပြီးတော့တအားပြင်းလို့နေအဲ့ဒါမျိုးတွေခိရောက်လာမယ်အဲ့ဒီခိရောက်လာရင်နေကိုကိုွယ်ခြင်းကကျွန်တော်အသိန်းတော်ထဲမှာလဲအဲစိတ်ဝင်လာမယ်ဆိုတာပြရတယ်တဲ့နော်အားလုံးသိကြကြားဖို့မှာပဲ constant နော် constant increment ကြီးက solution ဒီ400စုလောက်မှာရောမ empire ဘက်ကိုပြောင်းလာတယ်အဲ့ဒါယောမ empire ကတအားဝမ်းသာတာပဲတဲ့ဘာဖြစ်လဲဆိုတော့ constantin မင်းကြီးကနေကိုကိုးဝယ်တာခက်ကိုအာဆွဲလန်းသူဖြစ်တယ်တဲ့ဒါကြောင့် Edward Gibson ဆိုတဲ့လူကတမိုင်းပညာရှင်သူပါရေးထားလဲဆိုရင်နေမင်းကြီးကတဲ့ဒီ constantin မင်းရဲ့အတွက်ဆိုလို့ရှိရင်တဲ့ကာကွယ်ပေးတဲ့အရှင်နော်လမ်းပြရှင်ဆိုပြီးတော့သူတို့အာသူပြောဝဲရှင်ဝဲကြီးပါတယ်ဆိုတာရေးထားတယ်။ AD 321အဲ့ဒါလေးတော့မှတ်ထားမှတ်သားဖို့မေတ္တာရခင်ပါတယ်။ AD 321မှာ Constantine ဘုရင်ကပထမဆုံးဥပုတ္တနေ့sorry အာတင်းနေငွေနေ့ဥပုတ်ကိုသူကြီးညာခဲ့တယ်တဲ့။အဲ့ဒါလေးမှတ်ထားမယ်။ Constantine က AD 321မှာတင်းနေငွေနေ့ဥပုတ်ဥပဒေကိုသူထုတ်ပြန်ခဲ့တယ်။ဒီမှာအဲ့မှာဘယ်လိုရေးထားလဲဆိုရင်နေမင်းကြီးရဲ့နေဘူးတဲ့အယူသိဂုံပြုသောအဖြစ်မြို့ကြီးပြကြီး၌နေထိုင်သူအရာရှိအရာတမ်းများမြို့ကြီးနှင့်ဤသောလူအများနှင့်အလုံယုံစဲ့ုံများအားလုံးပိတ်ထားကြစို့အဲ့ဒီဥပဒေကိုအာထုတ်ခဲ့တယ်သို့သောအဲ့ဒီဥပဒေကတော့ကမ္ဘာလုံးမှာရှိတဲ့လူတွေအားလုံးစောင့်ရှောက်ဖို့မဟုတ်သေးဘူးယောမအာပြည်သူပြည်သားများအတွက်ဖြစ်တယ်။ဒါပေမဲ့အဲ့ဒါကနောက်ဆိုလို့ရှိရင်အာဆက်ပြီးတော့လာလိမ့်မယ်။အခုလည်းပဲဆိုလို့ရှိရင်နောက်ပိုင်းမှာဆိုလို့ရှိရင်ခရစ်မင်းတွေ၊ဘုရားမင်းတွေကအဲ့ဒါကိုဆိုလို့ဆက်လက်ပြီးတော့တန်ရှင်းသောနေ့ဖြစ်ဝိပုက္ခွယ်ဖို့အမိန့်တွေအစစ်အစစ်ထုတ်လာတယ်။နောက်အမိန့်တွေဒီနေ့အထိပဲ။အော်ဆရာကောင်းတာဒါကအာဘုရားသခင်ပြောထားတဲ့ဝိပုက္ခွယ်ရနေ့မဟုတ်တော့လည်းပဲ
အများစုကဆိုလို့ရှိရင်အခုဝတ်ပြုကူးကွင်းနေတာတွေ့ရတယ်နော်ဆိုအဲ့ဒီနေရောက်လို့ရှိရင်ဖះရောက်နေမှာဆိုဒီကဲ့ကိုစီကပြီးတော့တော်တော်ပြောစရာကောင်းတယ်လို့ပြောပြောပါပါဖះရှိခုကြတယ်ကျွန်တော်အမှန်တရားကိုသိတဲ့လူတွေကသူတို့ကိုတနာတယ်နော်ဘာဖြစ်လဲဆိုရင်သူတို့ကသူတို့ထင်တာကအများစုကလက်ခံလိုက်ပြီးဆိုရင်အမှန်တရားဖြစ်လာမယ်လို့စိတ်ထဲမှာထင်ထားတယ်။ညကိုမောင်တော်မပေါင်းလို့အမှန်တရားဆိုတာဘယ်တော့မှပြောင်းအမှားပဲကိုပြောင်းလို့မရဘူး။ဘလောက်ပဲအများကလက်ခံတော့လည်းပဲအမှန်တရားဘယ်တော့မှမဖြစ်လာနိုင်။အဲ့လားဒီတစ်ခုကိုသေသေးရချာမှတ်ထားဖို့မြတ်တာရက်ခံပါလေ။ညကိုမောင်တော်မပေါင်းလို့ဖရာသခင်ကိုအာသာရမဏကစန့်ကျင်ပဲပြီးတော့နေဘူးမျက်နှာမူပြီးရှစ်ခိုးခိုင်းဘုရားသခင်မှလည်းစီစဉ်ရှိတယ်ဘဲတော်ကိုဆောက်တဲ့အခါမှာနေကိုကြောခိုင်းပြီးတော့ဗိမာန်တော်ကိုအာမျက်နှာမူပြီးတော့ဆောက်တယ်ဒါကြောင့်ညီကိုမောင်မပေါ့တော့ခင်ဗျားတို့နေကိုပဲမျက်နှာမူမလားဗိမာန်တော်ကိုပဲမျက်နှာမူမလားအဲ့ဒါကျွန်တော်ရဲ့နောက်ဆုံး destiny ဆိုနောက်ဆုံးလန်းဆုံးပေါ့ဗျာ။နော်လန်းဆုံးစာရမဏရဲ့သွေးဆောင်မှုပဲကိုမလိုက်မိကြဘူး။လိုက်မိတော့ညီကောင်မတော်မတွေဆွေမျိုးတွေရှိခဲ့တော့သူတို့ကိုလည်းပြောကြပေးဖို့မြတ်တရားကမယ်။အားလုံးပေါ့ဖော်ပြတဲ့ကောင်းကြီးချပေးပါစေ။အာမင်။ကျေးဇူးများတင်ပါတယ်။စာမေးပွဲလေးတစ်ခုဆစ်ချင်ပါတယ်။ခုနဆရာကနံပါတ်တစ်ခုပြောလိုက်ပါတယ်။အဲ့ဒီနံပါတ်ကနေကိုဥပုပ်နေကိုပြန်ပြီးတော့เนาะအကြီးညိုပေးရမယ်နေ့အထူးနေ့အဖြစ်ပြန်ပြီးတော့သတ်မှတ်ခဲ့တဲ့ကွန်စတန်တင်ဘုရင်ရဲ့စတင်ပြီးတော့သတ်မှတ်လိုက်တဲ့เนาะကနန်းသုံးလုံးပေါ့เนาะအဲ့ဒါလေးကိုသိရင်ကွန်မန့်ထဲမှာရေးပေးပါဒီမှာလောလောလတ်လတ်နားထောင်တဲ့သူတွေဘလောက်အထိမှတ်မိသလဲဆိုတာကိုပြန်ပြီးတော့သုံးသပ်ကြည့်ခြင်းဖြစ်ပါကျွန်တော်တို့နောက်ကောင်းစဉ်ကွယ်လေးတစ်ခုကိုမလေးလာခင်မှာဒီမှာတချို့သောသူတွေရဲ့ comment အများစုကတော့ဆရာရဲ့ပြောသွားချက်အပေါ်မှာ amen ယေရှုတင်ပါတယ်ဆိုတဲ့ response အများကြီးတွေ့ရပါတယ်ယေရှုအများကြီးတင်ပါတယ်ကောင်းပါပြီကျွန်တော်တို့ဆက်လက်ပြီးတော့เนาะဗုဒ္ဓဟူးနေ့ကောင်းစဉ်ကွယ်မှာဆိုရင်တစ္ဆာရှိရန်ခေါ်တော်မူခြင်းเนาะကနဦးကကျွန်တော်ပြောခဲ့ပါတယ်ဒီကနေ့အစိတ်အတောက်တွေနဲ့ဖြစ်နေတဲ့အချိန်မှာကျွန်တော်တို့ကိုเนาะဆေးเนาะဒီအရာတွေကလွန်မြောက်စေမဲ့အစိတ်အတောက်ကိုကျော်လွန်စေမဲ့အရာကဘာဖြစ်မလဲ။ကောင်းကင်တမန်သုံးပါးသတင်းစကားတွေကเนาะဖရားရဲ့เนาะပေးထားတဲ့ဆေးမီတို့เนาะလို့ပဲပြောမလား။เนาะကျွန်တော်တို့ကိုဒီအရာကိုကျော်လွန်စေမဲ့အရာဆရာဦးစိန်လင်းကျေးဇူးပြု။ဟုတ်ကဲ့ခင်ဗျာ။ကျွန်တော်တို့ဘုရားပြည်လဲလွင့်တဲ့အထက်မှာကြည့်ရှုနေကြတဲ့တရားနာခရိယညီကောင်မမြအလုံးနဲ့တကွဒီမှာရှိတဲ့ကျွန်တော်ဆရာသမားမြအလုံးကိုအထူးပဲကျေးဇူးတင်ကြောင်းပဏာမအနေနဲ့ပြောကြလို့ပါတယ်ကျွန်တော်တို့ဒီအချိန်ယူခြင်းဟာဆိုလို့ရှိရင်အချိန်လဟတာကုံကြီးမဟုတ်ပဲနဲ့ထာဝရအသက်နဲ့ရှင်သောအချိန်ကိုကျွန်တော်တို့အသုံးပြုခြင်းဖြစ်တယ်ဆိုတာကိုကျွန်တော်တို့ဒီမှာပြုကြပါစို့။ကောင်းစဉ်ကတော့တစ္ဆာရှိရင်ခေါ်တော်မူခြင်းနဲ့ဒီတစ္ဆာဆိုတဲ့စကားသမတ်ကျမ်းကသုံးပြထားတယ်။ဘာလို့ဆိုခရစ်တော်လာတဲ့အခါမှာသာဓုတစ္ဆာရှိတော်ငယ်သားကောင်နဲ့ကျွန်တော်တို့သာဓုတစ္ဆာရှိဖို့ရန်အတွက်ခရစ်တော်ဖရာလိုချင်တယ်။ဒီတော့ဘယ်အပေါ်မှာတစ္ဆာရှိရမလဲဆိုတဲ့အကြောင်းနဲ့ပတ်သက်ပြီးတော့နောက်မှာအနည်းငယ်ကျွန်တော်ပြောကြတော့မှာဖြစ်ကျွန်တော်ပြောမယ်ဆိုတဲ့အခါကျလေဥပုသ္စာပြပြောတဲ့အရာပါ။ဥပုသ္စာပြပြောတဲ့အရာကိုအတန်ရှင်သောဝိညာဉ်တော်အဖြစ်ဒီမှာရှိသောခရိယန်ကြီးကမှမအားဝင်ငှက်ပြီးဖို့ရန်တွေ့တယ်ရင်ဖြစ်ပါလေ။ဗျာဒိကျမ်း14ကတော့ဘာလို့မြို့ကြီးကနေထွက်ဖို့ကျွန်တော်တို့ကိုဗျာဒိကျမ်းတော့အားလုံးသိကြတဲ့အတိုင်းပဲကျွန်တော်တို့နောက်ဆုံးဝန်နီပြတဲ့စကားလေးဖြစ်တယ်သောဒုန်နဲ့ဂမောရာကတည်းကထွက်ဖို့ဘုရားလည်းပဲတတိပေးခဲ့တယ်အခုလည်းပဲယေရှုလ20မှာဖတ်တဲ့အခါမှာ
you do sin to go with our Sumpi Jalo, Divia, Titiani, Twelabu, Twelabu to gay, Gajanaru, Piashinga, the beating. What do you call to saying a setima? The Alum Tijari, a dame, I bet the machan, I'm a pip kit, a ya alunga solution, Janaru, twin the moona. In other, you would a lahat kuma, me keep. Download the Mahon Jamaludo, who jamma Maludo, the jamma Maludo, who look. Mamma, Missy, all of us in a general route, the thing and the. You know, this are Shibuya and Doma to Piore Kaja, General Pianchi, the Kama, Piari Secondi Tega, Piari Secondi, General Alunti Jaredima, Amu the Me, Nepat de Biro to Pobiat Hara, Duyare, Piari Seliaguna, Bioro Babulum, Yuji, Bulevi, the Mugani, Trejalo, Trejalo, the Thorum, the Camorra of the Yava, Trejalo, General Ru. Nama Gaujavane, and now Malay Javane. Palazuro, Thorum Gomora, do in Dome, General Chima Solution, do his song, Swiss on Moody, Miajibe. No, Salamanaga, a jan in the pong, Chom Yog, the mute, and do a mere and do his song as a regional do Alon Dibabe, Dame Twejaba, Yari Sakonema, a mute the mute diago do Pobiatare, Daro, Winnies and Babulo. Winnies and Babulo, no Piore Cajaro, General. Lu looked at Bada ye, for a seat cool, poor Yajin Pity. Not did a pair, beauty Bada ye mobu, English to throw called a man mate. Bada ye bona, that you know do. Emma Dama Shang Shabu and Trello at the jam. The amused me at the wood at work, I live a knee mound or a whoop, be a woman. A young barnet do less or two tiny dead. Ah ye, you do the a young net do do it a day bigger or to go with it. Poku ye young bien to my hate. Now general do a thing of my boom sound net lugaro. A whoop you go woo sound hare. No. Ne ye. A young woo send hare da pia ye pian my single boom sound ne. Now chida my lao ne nare da ro. Moshi ye. Janibu. Pobia yin pide. No, da simman ye mule the meebo. Now general do. Remnant church of Pobia yin pide. To set them a. The amused me at two letter ma. The other came mere twitter Zabiyi, to kind hearty. Now Zabiyi Lupiore Cajaro. Now did Tema Zabiyi, a man solution or General Puero Sara Kama Zabiyi, Crito, Duro Pons on Zabiyi Garo, Crito, Duido, Tanshana, when you nephew at Duido di Duro Jaro, General Dutu, Tanshano, Yapite. Don't you be good to kindness Zabiyi Garo? Pay a mere donate, pite, so de a cajero, pay a mere do a balazo, a pipe, pay a minute theatre, genodo a piloching a pia a miacu, nozo rapide, a pisura valle, miado lunju in pite, near lujunjin, a pite a yaka, the in pite, dido, di quapala without the luga, disabia without the luga, lansung at the agent, a son of managa doubt alujine, genodo alutune to the woven wind with the lujan at the outer the amadule bienally. General to twist how my mu munit. General room of beyond a counterman of my to twist on a thumb of the bomb party. But do pay am ya ye mean and the dig out you daintanga. Oh, momentin or do tin tim lavona. That loot to econ mean jita, but do don't yell away charre cajaro. Can gong can chiang malazo of a general look about you, my jala yard, Luvia. Now say, who can wind us each nosy, my yellow at a charge you to our dollar. The charge you thought you're on a luma, but no, go am a lubia. No general zigo. Payaga general do see cha le chane. No, dido, thou to cha be like de dido. Ye mood eddy quip allowed to gag. Look about ye would do a ye moozy de Saramanali, eddy mute me, you could amuse me alone did, no? Brother, hanging at the group on some empty day. Lurang with ye moozy de bada ye, ne bada ye comes on, ye know a shimmy in it. No, she may any a good solution the matari, General Alunja Javare, the matari gabalauti. No, di babulo ye, ye mumu all my young each other, balasura to let the mago. Dawu a thumb puma, Janea to his son Yamas, really. That general that sat down to let Lubelumave. No, general sat down on the pigeon mabu. No, am I you in Umiazo to love Zile? No, but who balo bile? Da kukaya bema, Ludia pina yima. Ludie, Sauni, Julia, Siba, Yiba, Yimso, Duga, Pawin, Superdesula, Duyare, to the Pinya Yimayo. Can you general Duyare? Not alone Tijamabe, general Facebook, Jimmy, a solution, no,
Eddie, social media, Jimmy, solution, Saramanaga, blow to win, I believe. Kalidi would think be a karma, the KG, Kalidi. No. Matosani skuma and palm lamb, you threw a Saramana yogginago. To his home, Laura. Kalida doubt our pure. No Saramana, Gonzul is soup, then Nama Ota are same, that I even I do. No Danego to his home, da. Lunga liga, Kijigani, Sabi the Nama. Blue corner. Bonthwina. No bone twin as you there, imitant Chelsea account, a general bone twin maybe solution, imitant my trouble kitty. Thou do thump unit, the Nasuri and the Miller can appear a general alone. Not imagine all. Not general a tree general Shijamatine, Nasuri tree, Gujan and General Pogra, but the Boad and Napura. Napu solution, Levit and Namatua to Mimu Piota so daddy. No, Era lady, two curing at thump you the Kajaluria, young Nabo. No, young Nabo. Now, Sonja, dear Yariga, Kaba, you go no show to easy day. Now, show to easy day. That is who I got to change him. I do not do the Payakin, you each had a ludi, Dragaro. Elu show to it out, do ye kaja, Janoru, Ota Satamanapis, Udo Tidia Kama. A thali shan't twill I look. Yeah, shan't shan't twill about it, General D. Shan't twill about it. Though on Yalevet do a loop be the last of my be you. Not to change him up in Piatin, you each had a Luguduga. They say, Niman, a balazor, a good agent of your little short to mute chopped lenevono. To got a yellow located, and you know where to locate, really. You're my kitunga. To Chalusian, to Thalusian, go long job my bed to Tina, to the Yalabet to Thali, Mialali. Now look at the Kajara Dule. The Chanina to some you thought of, no? Damlo, do the Yalabet, General Digaro. ตรวจตอบพญาจารย์รู้ปู่ปี้ถ่าได้ตันชันทาวุญญ์တော့ตันชันทาวุญญ์တော့ตูพญาวุวีมะถาวุจารย์รู้วุวีตวาดาจารย์รู้เนี่ยปี้เนี่ยဆိုพญาตีတယ်วุญญ์တော့พญาวุวีตูมะถาပြီးစိတ်နှလုံးထဲမှာသူထားပြီးတယ်ဒါတော့မှထုတ်ဖို့ပြင်းနေတယ်နောက်ဒီတော့ตันชันทาวุญญ์တော့ကိုခေါ်ပါဖိတ်ခေါ်ပါအားကိုပါဖျားတန်ရှင်သာဝุญญ์တော့ကျွန်တော်တို့အမှန်တရားသင်မိမယ်ခွန်အားပေးမယ်ဘာတစ်ခုမှမကြောက်ဘူးရန်အတွက် ကိုအပီတယ်ကျွန်တော်တို့အင်မတန်မှကောင်းတဲ့အခွင့်အရေးဒါမှမဟုတ်ဆန္ဒလေးစားချောင်းငယ်တင်မှာဖရာသခင်ဒီငါတို့ခွန်လွန်ရာပြည့်ဝခွန်အားကိုပြီးတော်မူ၏ဘေးရောက်ဒီကာလမှာအထူးသဖြင့်ကဲမတော်မူ၏လို့နှုတ်ကပါတော်ကဆန္ဒကြမ်းမှာဒါဝိမင်းကြီးကိုယ်တိုင်ပြောဒါဝိမင်းကြီးကကျွန်တော်အားလုံးသိတယ်သူခင်ဗျဘလောက်ခံစားရလဲသူပြောပြတယ်ဒါကိုကျွန်တော်သင်ခန်းစာယူကြပါစို့နော်နောက်ဆုံးကာလမှာတစ္
Kamanagovaro, Alun Chone, Payaya Zari Dado, Priyamia, man named Pite, Pinato Seva, Dreamama, Pinato Ligut Guzura, Priyamia, San James, Sanyu, a pin, the Paya the Kia, correct deputy. No doubt Piaga do not imitate a leader to Puzi Chene. You are seconding a second of my guru, itamatia, pin through, Tanshinzi bar. Genodu Tanshinzi in a ya, tamatiave. No genodu below which you that you are meow. No Kamatan Atoni, no ye bound a ya, nea, such on suit down on yale, genodu, tamatia, apim, a duty with the regime, Tanshinzi name. The Matia Lupio de Kama, John Sina Luyabat, you know. As ye gilanus saying in a say, and yet digging in the same part of Kaja of Piajano Babiole. Babulu, you whoop you a yoke to Gani, Twalaba, Ninu de Yanni, Twalaba, Aguna, Soda of Yore, Ni Piaru, La Piaru, Je Piaru. Not to a tambu minepea, not the pim minepea, gomu pea, bona. Erari Alungani, Twalabuian to a pay corre. Down to pay corre, Yajano Ruga. This shishi in a nut on the twelve punyan deputy. The setema yiji rajanodu, payapoma, this a she de sude yaga, paya a thima putaga. Do ye pinato se barriga, pinato ligut cutiudo, paya ye, o choche, paya ye, ya do paya ye, lo sound ya. Payajano alum tisichene. Dini di ye, which you know do at this a she, eh? Janodu a paya lupite a jow. Paya legendo paya pite a jow. Such out loud cooling at the mapuma. Dow was Saramanagat, I chowed the catcher, Dow, this machine on to me, you pilot. Down with this, she jabba. Pay ye, Ubu don Nima, Payago, Uwe jabba. The Ubu Nico Joe came to Neve with Melebane. Need a ladu, a yatisima Melebane. Payasima tisa, she jabba. Ubu sapia, pioja, bivare, two veggies, utimari, alungo, piashin, kami chabivazi.
Amen. Jesus mi aite mare. Chanaro digne no si no doka di se itau te ani lumiao naine ni de ni pide piadkin bo tisashije no tuego chanaro prochapi doke de siao jesu dine. Nabu guru naro di natangin tue no digne piae jesu rozo raga pa tuele zura no chanaro celebio si akamboine tu. လေလာလိုက်ကြရအောင်ဖယားကလူသားတွေကိုသူရဲ့ခြေစူးတော်ကိုဆက်ပြီးတော့ဆက်ပြီးတော့ပေးတယ်အဲ့ဒါဟာတကယ်တော့သူ့ကိုပုံကံဖို့နဲ့သူ့စကားကိုနားမထောင်ဖို့မဟုတ်ဘဲနဲ့သူ့ကိုနာခံဖို့အတွက်ပေးထားတာဖြစ်ပါတယ်စာတန်ကလွန်ခဲ့တဲ့နှစ်ပေါင်း 6000 ဒီကနေ့ထိလိန်နေတော့မဖြစ်တဲ့ဒါပေမဲ့သူ့ရဲ့လိန်နေကအမျိုးမျိုးဖြစ်တဲ့အတွက်ကြောင့်လူတွေကအဲ့ဒီလိန်လယ်မှုကိုအဟုတ်မှတ်ပြီးတော့ဖက်တွဲနေကြတယ်ဆိုတာတွေ့ရတယ်ဒါကိုကျွန်တော်သိရအောင်လို့ဖယားကစံချိန်စံညွန်းတခုပေးထားတာကဗေဒံတခုပေးထားတာကတမန်ကျမ်းစာတာလေးဖြစ်တယ်အဲ့ဒီကျမ်းစာကိုမျက်စိတစ်ဖက်မိတ်ပြီးတော့ကြည့်ပြီးတော့ဖြစ်မယ်ဆိုရင် နားမလည်နိုင်ဘူးဒါမှမဟုတ်ရင်မိမိစိတ်ထဲမှာဖြစ်စေခြင်းတဲ့ဟာတစ်ခုထားထားပြီးတာနဲ့လေ့လာမယ်ဆိုရင်မဖြစ်နိုင်တော့ဒီနေ့ကျွန်တော်တို့သင်တဲ့အထက်မှာလိန်လယ်မှုကြီးနှစ်ခုရှိတယ်တစ်ခုကတော့လူဟာတည်တော်လဲမတည်ပါဘူးဆိုတဲ့လိန်လယ်မှုအရင်ဥယင်ကလေးကစတဲ့အရာဖြစ်တယ်နောက်တစ်ခုကတော့ဖန်ဆင်းရှင်ကိုကိုးကွယ်မဲ့စာဖန်ဆင်းတော့အရာကိုကိုးကွယ်ရမယ်အကြောင်း ဘာဘူးလုံရဲတိုက်ကလေးကနေစလာတဲ့အရာဒီကနေ့ကြည့်ပဲဖြစ်ပါတယ်ဒီအရာတွေကတပြည်းပြည်းကြီးစိုးမှုပုံမှုကြီးလာပြီးတော့အထူးသဖြင့်ကျန်းစာကြီးကိုကိုင်းပြီးတော့ဖရာအသက်ရှင်တော့ဖရာကိုကိုးကွယ်ပြီးတော့ရှိတဲ့လူတွေကပို့ပြီးတော့ကဲနေတာကျွန်တော်ဝမ်းနဲ့ဆက်တွေ့ရပါတယ်ဒီကနေ့အဲ့ဒီလူတွေကိုယရိကျန်ခိုင်းဆက်ရှင်ငယ်၄နဲ့၅မှာ အဲ့ဒီဘာဘူးလုံထဲကနေထွက်လာပါဆိုပြီးတော့ခေါ်တဲ့ရှိနေပါတယ်ခေါ်မဲ့လူတွေပဲသူတွေလဲဆိုတော့ယရိကျခိုင်းစနေငယ်စခွန်မှာစာတန်ကအညိုးထားပြီးတော့ရန်ရှာနေတဲ့လူအုပ်စုဖြစ်ပါတယ်အဲ့ဒီအုပ်စုကဘုရားသခင်ရဲ့ပြည့်ညတ်တော်တို့ကိုစောင့်ရှောက်ပြီးယေရှုရဲ့တည့်တေခါတော်မူချက်ကိုဆွဲလန်းတော်သူတွေလို့ခေါ်ပါတယ်ဒီတော့သင်ဟာအဲ့ဒီအုပ်စုထဲမှာရှိနေတယ်လို့ ဒီကနေ့တင်းကိုတင်ယုံကြည်ပါသလားယုံကြည်တယ်ဆိုရင်တင်းအလောက်ကပါလဲဆိုတော့ဖခင်ကြောင့်ဥပုံနေမှာနှစ်နာရီလောက်သုံးနာရီလောက်လေးနာရီလောက်မလေးတရားနဲ့ကြောက်တော့မတူဘူးမဟုတ်လားသွားထိုင်ပြီးပြန်ယုံမဟုတ်ဘူးเนาะချစ်တော်မိတ်ဆွေအိုးဘာဘူးလုံးထဲမှာရှိတဲ့လူတွေခေါ်ထုတ်ဖို့ဖြစ်တယ်အဲ့ဒီခေါ်ထုတ်ဖို့တဲ့တက်မှာအရင်နှစ်ခုရှိပါတယ်တက်ကတင်းကိုယ်တိုင်ကဖခင်ရဲ့ပြည့်
ဒီကနေ့ OCI ဥတင်ဝင်တင်တယ်နော်ကျွန်တော်တို့ဆွေးနွေးတဲ့အချိန်မှာပြောသွားတာဘုရားရှိခိုးကြတယ်ဘုရားရှိခိုးတဲ့အချိန်ဥပုံနေမှာဘုရားရှိခိုးတဲ့အချိန်လောက်ပဲဘုရားနဲ့အတူတူနေပြီးကြံတဲ့အချိန်တွေကိုယ့်အလုပ်ကိုလုပ်တော့အဲ့ဒီအချိန်တွေကိုစာသင်ကပိုင်နေဆိုပဲဟုတ်ပါတယ်ကျွန်တော်တို့ဥပုံနေစောင့်တာကစကျွန်တော်တို့ပညာတော်စောင့်ရှောက်ရလားဆိုတော့တိရစ္ဆာန်စဉ်းစားဖို့လိုပါတယ်တစ်ချိန်တည်းမှာပဲဒီကိုစောင့်ရှောက်နေတဲ့ပညာတော်စောင့်ရှောက်နေရင်းနဲ့ကျွန်တော်တကယ်တမ်းကျွန်တော်သစ္စာရှိမယ်ဆိုရင်အင်္ဂလိပ်စကားပုံတစ်ခုရှိတယ် action is louder than words တဲ့ကျွန်တော်တို့ရဲ့အပြုအမူတွေစနေသင်းတွေကဝက်သားခိုးစားနေရင်စနေသင်းတွေက temperance မလိုက်နိုင်ဘူးဆိုရင်စနေသင်းတွေကဥပုံနေမှမလေးစားဘူးဆိုရင်စနေသင်းတွေကဖျားကိုမှမကြောက်ဘူးဆိုရင်ကျွန်တော်တို့ဥပုံနေဘလောက်ပဲမှန်တယ်လို့အော်အော်ဘယ်သူမှခယူဆိုင်မှာမဟုတ်ဘူးอิสราเอลနိုင်ငံသွားတဲ့အခါမှာလူတွေဥပုံနဲ့ဆောင်းလျှောက်ခြင်းနဲ့စိတ်တွေတပွားပွားပေါ်လာတယ်။စနေတင်းတွေကိုယ်တိုင်သွားတယ်ဆိုရင်ပြန်လာပြီဆိုတော့သူတို့ဥပုံနဲ့ဘလောက်ဆောင်းလျှောက်တင်ကြောင်းပြန်ပြောလာကြတယ်။ဘာလဲဆိုတော့သူတို့ကဥပမာအနေနဲ့အယက်တည်နေတာဖြစ်တယ်။ဒီတော့ကျွန်တော်တို့ Seventh Day Adventist ဖြစ်တဲ့လူတွေအနေနဲ့ဖခင်ရဲ့စကားတော်ကိုနာခံဖို့တိတ်အရေးကြီးတယ်။ကျွန်တော်တို့မှနာမခံဘူးသူနာခံမလား။remnants 3မျိုးရှိတယ်။ကြံကျွင်းသူ3မျိုးရှိတယ်။တက် historical remnant လို့ခေါ်တယ်။တဘော
ဟိုပြီးတော့ပြန်တွေပေါ့ဘာဘူးလုံးမှာဖန်ခံရပြီးပြန်လာတဲ့အခါမှာလူအများကြီးပြန်လာတယ်အဲ့ဒါတွေအကုန်လုံးကို historical remnant လို့ခေါ်တယ်ဒါတွေအကုန်လုံးကရေတွက်လို့ရနေတဲ့ remnant တွေဖြစ်တယ်ဒီနေ့ခက်နဲ့ပြောမယ်ဆိုရင်တော့7 days ဆိုဖျားเจ้าမှာနေချင်းခံလိုက်တယ်ဒါပေမဲ့နေချင်းခံလိုက်တာနဲ့7 days ထဲဝင်လာတာဒါ historical remnant ပဲ general အလုံးက remnant ဖြစ်တယ်မှန်ပါတယ်ဒါပေမဲ့ historical remnant ကကယ်တင်ခြင်းရရမယ်ဆိုတဲ့အာမခံချက်ရှိတာပေါ့ဒုတိယတစ်ခုရှိတယ် faithful remnant ဆိုတာရှိတယ်သစ္စာရှိသောကြံ့ကျွင်းသူဖြစ်ရပါလိမ့်မယ်ဆိုတော့ဒုတိယအုပ်စုထဲမှာပြန်သွားတဲ့လူတွေထဲမှာဗိမာန်တော်ကိုစောက်တဲ့လူ Zerubbabel နဲ့ပါဝင်ပြီးတော့ဗိမာန်စောက်တဲ့လူတချို့ရှိတယ်ဘိမမစောက်ပဲလေလို့စောက်တဲ့လူကိုဆန့်ကျင်တဲ့လူကလည်းရှိသေးတယ်။ဆိုတော့ပြန်သွားယုံနဲ့မှမရဘူး။ဘိမဆောက်ဖို့လိုအပ်တယ်။ဒီကနေ့ကျွန်တော်တို့ remnant ဖြစ်ယုံစတေတင်ဖြစ်ယုံမဟုတ်ဘူး။အိုးဘာဘူးလုံးထဲမှာရှိတဲ့လူကိုခေါ်ထုတ်ဖို့တာဝန်ကျွန်တော်တို့အားလုံးမှာရှိတယ်။ခေါ်ထုတ်မဲ့နီလန်းတော့သူချင်မှသူမှဒါပေမဲ့အားလုံးမှာအဲ့ဒီတာဝန်ရှိတယ်။တတိယတစ်ခုကတော့ end time remnant လို့ခေါ်တယ်။ကပ္ပအကုန်ဆုံးရမယ့်ကာလမှာရှိတဲ့ GURD ကြံ့ကျွင်းတော်သူတွေတင်နေကျွန်တော်မဟုတ်ရင်ဘယ်သူဟုတ်တော့မလဲဒီနေ့ခက်ဒီနေ့ခက်လောက်ပျက်စီးတဲ့ကဘာပဲမှာရှိတော့မလဲဒီတော့ကျွန်တော်တို့ဟာ faithful remnant လည်းဖြစ်တင်တယ်အော် historical remnant လည်းဖြစ်တင်တယ်အချိန်တည်းမှာပဲเนาะ end time remnant လည်းဖြစ်တယ်ဒီကတော့ faithful remnant ကျွန်တော်ဒီကနေ့တင်ခန်းစာအော်ကျွန်တော်ထင်တယ်ဘယ်သူအလဲလည်းမသိဘူးအဲ့ဒီမှာကျွန်တော်တို့ faithful ဖြစ်ရမယ်ကျွန်တော်ရှိမှာဆရာဦးတင်ဆရာဦးစိန်တင်ပေါ့เนาะ faithful ဖြစ်အောင်ကျွန်တော်တို့ faithful ဖြစ်ရမယ်သစ္စာရှိရမယ်ဆိုတော့ပြည့်ညတ်တော်ကိုစောင့်ရှောက်ပြီးကိုယ်တိုင်သစ္စာရှိတယ်လို့ပြောအဲ့ဒါမှလူတွေကအလင်းမြင်ပြီးတော့ဘာဘူးလုံးထဲနေထွက်လာမှဖြစ်တယ်ဒီကနေ့စနေတင်းချင်းမှာလူတွေဝင်ချင်တဲ့လူတချို့မဝင်တဲ့အကြောင်းရင်းကကျွန်တော်တို့ရဲ့ဟန်တမှုတွေဖြစ်နေတတ်တယ်ဇကေးဟာဖယားသခင်ယေရှုကိုမမြင်ရတာဟာလူတချို့ကြောင့်ဖြစ်တယ်သခင်ယေရှုကိုယ်တိုင်လည်းနင်တို့ကငရဲကိုနော်လှုပ်တဲ့လူတွေဖြစ်တယ်နင်တို့တချို့လူတွေကဝင်ချင်းဆိုတော့လည်းနင်တို့ကအဟံတာဖြစ်တယ်။ဒီကိယေရှုကမဿဲအခန်းကြီး23မှာအပွင့်ပွင့်ပွင့်လင်းလင်းဖာရီရှဲတွေကိုဆူတယ်။ကျွန်တော်တို့တွေသူများကိုဟန်တာမိတဲ့လူမဟုတ်ပဲနဲ့နေဖို့အရေးကြီးပါတယ်။ဒီတော့ကျွန်တော်အနေနဲ့ဒီမှာသစ္စာရှိဖို့ဖယားစကားကိုနားထောင်ဖို့ပြောတဲ့အခါမှာတမန်ကျမ်းစာကကျွန်တော်တို့ကိုဘာပြောနေတယ်လဲဆိုအဲ့ဒီအရာတွေကလူခွန်အားအားဖြင့်ရမယ့်အရာမဟုတ်ပါဘူးတဲ့။ကယူနာတော့အပင်ရနိုင်တဲ့အရာဖြစ်ပါတယ်ဆိုလိုတဲ့သဘောကဒီကနေ့သင်ဟာသခင်ယေရှုနဲ့တကယ်တည်ပြီးတော့သခင်ယေရှုရဲ့မြစ်တာတော်အောက်မှာနေပြီးတော့သူ့ရဲ့အသွေးတော်ကိုယုံကြည်ပါမှသူ့စကားကိုနားထောင်နိုင်တာဖြစ်တယ်အဲ့ဒီနေရာရောက်ဖို့အတွက်သင်ကိုယ်တိုင်ကအဲ့ဒီသခင်ကိုကိုးစားပါမှသင်ကသူ့စကားကိုနားထောင်လာနိုင်မှာဖြစ်တယ်ဆိုတဲ့အကြောင်းကိုပြောချင်ပါတယ်ဒီတော့ကျွန်တော်တို့ဟာဖယားပေါ်မှာသစ္စာရှိဖို့အရင်ဆုံးသခင်နဲ့တည်ရမယ်သခင်နဲ့တည်တဲ့လူတွေသူ့ပေါ်မှာသစ္စာရှိတယ်သခင်နဲ့မတည်ဘဲနဲ့သစ္စာရှိဖို့ကြိုးစားတဲ့အခါမှာပင်ပန်းတယ်စိတ်ဓာတ်ကျတယ်ဒါပေမဲ့သခင်နဲ့တည်တဲ့အခါမှာသူ့ရဲ့စကားတော့နားထောင်ခြင်းကဝမ်းမြောက်စေတယ်ချွင်လန်းစေတယ်အားသက်စေတာဖြစ်တယ်ဒီကနေ့တင်ရဲ့သစ္စာရှိမှုနဲ့တင်ရဲ့ဖယားစကားနားထောင်ခြင်းဟာသူ့တပါးအတွက်အလင်းဖြစ်တယ်တင်ကိုယ်တိုင်အတွက်တင်ရဲ့နားထောင်ကြက်ကဲတင်ခြင်းတင်မပေးပါဘူးဒါပေမဲ့then သူများအတွက်သင်ဟာအလင်းကိုထွန်းလင်းတော်သူဖြစ်နိုင်ပါတယ်လို့ပြောရင်းနဲ့ဒီကုန်းချုပ်ပါတယ်ကျေးဇူးတင်ပါတယ်ကျေးဇူးများအစ်တင်ပါတယ်ဟောဆိုတော့ကျွန်တော်တို့အားလုံးကြားခဲ့ကြရတဲ့အချိန်မှာဒီနောက်ဆုံးသောလိမ့်လေခြင်းစာတန်ရဲ့နောက်ဆုံးသောလိမ့်လေခြင်းမှာသင်နဲ့ကျွန်ုပ်တို့ရဲ့တစ္ဆာရှိသောအသက်တာနဲ့ယက်တီခြင်းဟာစာတန်ရဲ့လိမ့်လေခြင်းမှာမြည်ခဲ့သို့အောင်မြင်နိုင်ခြင်းအခွင့်ရလေဆိုတာဒီကနဦးသင်္ကန်းစာတွေကတည်းကเนาะကျွန်တော်တို့လေ့လာသင်ယူခဲ့ပြီဖြစ်တယ်။သင်နဲ့ကျွန်တော်တို့ကိုးကွယ်တဲ့သခင်သည်အောင်နိုင်သောသခင်အောင်နိုင်ခြင်းအရှင်ဖြစ်တယ်ဆိုတာကိုသင်နဲ့ကျွန်ုပ်ယုံကြည်သလိုဒီအရှင်ကိုဆက်လက်အားကိုးပြီးတော့ဒီသခင်ကိုနှလုံးသားထဲမှာသူမိအသက်ရှင်နိုင်တဲ့သူတွေဖြစ်ပြီးเนาะတမန်တော်ကနှုတ်ကပတ်တရားတော်ထဲမှာခရစ်တော်ရဲ့နှုတ်တော်ထွက်အားဖြင့်ကျွန်တော်တို့ဒီဖျားပေါ်သစ္စာရှိယက်တည်နိုင်တဲ့သူတွေတယောက်စီဖြစ်နိုင်ကြပါစေလို့ထပ်လောင်းဆုမွန်ကောင်းတောင်းရင်ကျွန်တော်ဒီအစီအစဉ်ကိုအဆုံးသတ်ပါတယ်ဒါကြောင့်မလို့သင်မထွက်ခွာသွားခင်မှာသင်နဲ့အတူဒီမှာရှိတဲ့သူများဖျားကိုပြန်လဲကျေးဇူးတင်ပြီးတော့သင်တို့ပေါ်လဲဖျားသခင်ကောင်းကြီးမင်္ဂလာတက်ရောက်နိုင်ဖို့ယံဖျားသခင်စီမှာဆုတောင်း
ခံဖို့ဖြစ်ပါတယ်ဒါကြောင့်ဆုတောင်းခြင်းမှုအတွက်ဆရာဦးစိန်လင်းကျေးဇူးပြု၍ဆုတောင်းမင်္ဂလာပြုပေးပါလို့တောင်းဆိုခြင်းပါတယ်ဦးနယ်လေးဘုရားရှင်အယုံပြုတော်ဆုတောင်းကြစို့တန်ရှင်မြတ်တော်မူသောဟာလေလုယဘုန်းတော်ရှင်ဖတ်ပြကုတော်အထူးကျေးဇူးတင်ပါ၏ကုတော်နှုတ်ကပါတော်မြတ်များကိုဥပုသ္စာပြမတဆင့်သာသမီတို့သိသလောက်မှတ်သလောက်ပြောကြနိုင်သောအခွင့်ပေးသူကြောင့်ကုတော်အထူးကျေးဇူးတင်ပါ၏ကျွန်တော်တို့ပြောတော်သည့်ဒီနှုတ်ကပါတော်မြတ်များသည်မပြည့်စုံမသောညာလည်းပဲတန်ရှင်သောဝိညာဉ်တော်သည်ဒီပြောတော်သည့်နှုတ်ကပါတော်အလုံးတိုင်းကိုဂျာနာသူစဉ်စလုံးထဲသို့ပူဆောင်ပြီးကောင်းသောမျိုးစစ်ကောင်းသောမြေပေါ်မှာကြာသောမျိုးစစ်ကဲ့သို့ပေါက်ဖွာလျက်ဂျာနာသူတို့စဉ်စလုံးထဲမှာကိုယ်တော်ပေါ်ထားမြင့်တစ္ဆာမေတ္တာယုံကြည်ခြင်းများသည့်ပုံမူ၍ကြီးမားခိုင်ခန့်မှုဖြစ်ပေါ်ရန်အတွက်ကိုတော်အထူးသဖြင့်မဆာပြေတော်မူပါအချိန်ကာလအပြည့်နောက်ဆုံးကာလဖြစ်ပါ၏စာရမဏေသည်မိဂုံရံဂုံကြိုးစားလျက်ရှိပါ၏ကျွန်တော်တို့လည်းပဲငဲ့မြီးအိပ်ပျော်ခြင်းမရှိဘဲနိုးနိုးကြားကြားဖြင့်ဝိညာဉ်ဘက်မှခရစ်တော်ဘက်နှင့်ယက်တည်နိုင်သောသူများဖြစ်ပေါ်ရန်အေမာနွေလသွေးစွန်းနှင့်အလံတော်အောက်မှအဆုံးတိုင်တည်ကျင်နိုင်သောသားသမီးအယောက်စုတိုင်းဖြစ်ပေါ်ရန်ကိုတော်မဆာပြေသနာတော်မူပါခရစ်တော်ဘုရားကြွလာတော်အခါမှအယောက်စုတိုင်းသည်သာဓုတစ္ဆာရှိသောငေသားကအခေါ်ခံရလျက်ထာဝရအသက်ကိုဝင်စားနိုင်ကြပွန်ရန်ကိုရောမဇ္ဇပေးသနာပါမိအကြောင်းမြတ်တော်မူသောယေရှုနာမတော်အားဖြင့်ဆုတောင်းဆက်ကပ်ပါ၏ဖဖျာအာမင်အာမင်ယေရှုတင်ပါတယ်ကျွန်တော်တို့ကြည်ရှုတော်သူများသင်တို့ဝေမျှပေးတဲ့share လုပ်ပေးတဲ့သူများအားလုံးအထူးကျေးဇူးတင်တယ်နောက်တစ်ပတ်မှာကျွန်တော်တို့ဒီလိုအချိန်မှာပဲပြန်လည်တွေ့ဆုံကြရအောင်အားလုံးပေါ်ဖျားရှင်ကောင်းကြီးချပေးပါစေကိုစိတ်နှဖျားချမ်းသာကြပါစေလို့ဆုမွန်ကောင်းတောင်းရင်းနဲ့ကျွန်တော်တို့အစီအစဉ်ဒီမှာပဲရည်နာခွင့်ပြုပါခင်ဗျာ